ဆောပြရတဲ့ကိုရောင်ရဲ့
အာတော်ကြအညီနာမရွေးချယ်ခဲ့တဲ့ခါမှာစကလုံးပို့ပြီးတော့ချင်းချောင်းညံ့တော့စိတ်ထားတည်ကုန်ရည်ချင်းတဲ့တန်ဖိုးရှိတယ်ဆိုတာ။ဒါမြတ်စွာဘုရားဟောလို့ရဒီတုပ်ရဲ့အနှစ်ချုပ်အတိတ်ရဲ့ကိုယ်ကိုကောင်းစီလုပ်ပြီးတော့ဘုန်းကြီးတို့ခေါ်ပြောပါမယ်။တပ်ပုရိတတုပ်တယ်။တပ်ပုရိတဆိုတာတောဝေနာသောကနောပူရိတောတပ်ပူရိတောလို့ဖွင့်ဆိုတဲ့အတိုင်းတိတ်တဲ့ကောင်းမြတ်တဲ့ဂုံအီးချင်းရှိတဲ့ပုဂ္ဂိုလ်တရားနဲ့ကြောက်ရင်မြင့်မြတ်တဲ့စိတ်နေသဘောထားဆိုတဲ့ဂုံအီးချင်းရှိတဲ့ပုဂ္ဂိုလ်မျိုးတပ်ပူရိတသူတော်ကောင်းလို့သက်ဆောင်ရပြီးပေါ့သမာဓိချင်းနေတဲ့ပြည့်စုံရယုံရမကထိုဤချင်းနေတဲ့မှာတန်ဖိုးရှိချုပ်ဤချင်းကတော့မြင့်မြတ်တဲ့စိတ်တွေဝင်လာတာဖြစ်ဒီတုဒ္ဒံရအောက်ချက်ချဖြစ်တဲ့ဆိုရင်မြတ်စွာဘုရားတန်ဖိုးနေတဲ့သတ်မှတ်တဲ့အခါမှာသမာလောကီဂုံကြီးနဲ့သတ်မှတ်ပြတာမဟုတ်ဘဲနဲ့သောလောကီဂုံဒီပေါ်မှာစိတ်ရတော်တာဘယ်လိုရှိကြလဲဆိုတဲ့စိတ်ကောင်းချမ်းနိုင်ဖို့ပေါ်မှာယသောမြာဒီတုဒ္ဓံမှာအလေးနဲ့ထားပြီးဟောတာဖြစ်ဒီတုဒ္ဓံကိုဖတ်ရှုကြည့်ရတဲ့အခါမှာအဗရာဟုရမာဒန်အရှင်ရောဘုရားကြီးရဲ့ဧဒံညာဆုံးမထားတဲ့ကျောင်းလိုက်တန်ခါးရေအမြဲတမ်းလေးကဘီးစကိုက်လိုက်တာဖို့ဆိုရင်ဆုံးမဩဝါဒရှင်မှာစိတ်ကောင်းရှိဖို့ကပထမဆုံးစကားနဲ့အခုညဆောင်ညာဟောတော့မနေတာဝတိတာတုတ်တံစတိရဲ့ရှင်အားဖြင့်တူညီတော့ဆရာဘုရားကြီးမိကြတဲ့ဒိဗ္ဗေဟာမြတ်စွာဘုရားဆုံးမတဲ့အာဘော်နဲ့အင်္ဂဗတ်လည်းရောကြည့်ပြီးကိုက်ပြီးလို့ရှိတယ်။ဒါကြောင့်မို့ဒီတုဒ္ဒလေးထရှိမိခါရတဲ့အခါမှာဒီတုဒ္ဒအကြောင်းလေးဟောပြောရရင်မောပါပဲလို့ဘုရားတို့မှတ်သားနိုင်ကြဖို့ဒီတုဒ္ဒကိုအချင်းချုပ်ပြီးအနှစ်ချုပ်ပြီးတော့ဟောမြင့်မြတ်တဲ့စိတ်ထားတာမန်လုံးကြီးချင်းနေတဲ့လုံကဲပြီးတော့တန်ဖိုးရှိအောင်စိတ်ကောင်းရှိဖို့တိတ်အရေးကြီးပါလေလို့ဆိုပြီးရဟန်းရှင်လူကြီးဒီမဆိုမြင့်မြတ်ပင်ထူးခြားတဲ့ခေါင်းကြီးရှိနေစေကောင်းလို့ငါကလည်းသွေးခေါ်မှုနဲ့စိတ်ကောင်းနှလုံးကောင်းမရှိဘူးဆိုရင်ထိုးရည်ချင်းနေတန်ဖိုးတက်လာမှာမဟုတ်ပါတန်ဖိုးတွေပြတ်သွားနိုင်တယ်ပေါ့အားလုံးလည်းကြားလို့ရတယ်ကတော့ဘုရားဆော့ဘုရားရဲ့နောက်ပိုင်းသာသနာမှာအေဝဒမစာပေကျမ်းကတက်ကျွမ်းလာတဲ့ကတိလာဆိုရင်ညာအခုပြောတဲ့မြင့်မြတ်တဲ့စေဘောဓာတ်တွေမရှိသည့်အတွက်ကြောင့်နောက်ဆုံးမှာစာပေကျမ်းကတက်ကျွမ်းနေပိဋကတ်တော်ကိုဆောင်းနိုင်တယ်ဆိုတော့ဂုံကြီးကပြတ်ပြားပြီးတော့တန်ဖိုးမဲတဲ့အနေအထားမျိုးရောက်သွားတယ်။ဒါကြောင့်မလို့အရေးကြီးဆုံးကသာသနာဝန်ထမ်းနေကြတဲ့ရှင်ညာတွေပဲဖြစ်ဖြစ်သာသနာ့ဘဝပိလရှင်တွေပဲဖြစ်ဖြစ်ဘုရားမြတ်စွာသာသနာ့ကိုချီးကျူးလေးစားကိုယ်ွယ်အားထားကြတဲ့ဥပဒကဥပတိကမ္မပြားမြေဖြစ်ဖြစ်အရေးကြီးဆုံးကမြင့်မြတ်တဲ့စိတ်ဒီဝန္ဒာလေးရှိဖို့တော်တယ်ဆိုတာဒါအရေးကြီးဆုံးအဲ့တော့မြင့်မြတ်တဲ့စိတ်ဒီဝန္ဒာလေးဆိုတာဒီတုဒ္ဒံကိုလာယူမှတ်သားပြီးတဲ့အခါဘယ်လိုစိတ်ဝေါ်လာထားရမလဲဆိုတာ
ဒီတုတ်တံကသုံးမပေးသွားတာဖြစ်တယ်ဒီတုတ်တံကအရေးချင်းနေသာသနာနဲ့ပတ်သက်တဲ့အရေးချင်းနေရသော်ရကရှင်းလင်းပြီးတော့ဟောကြားသွားတယ်ထင်တယ်26မျိုးသောအရေးချင်းအဗ္ဗမအစင်းနေတဲ့အမြင့်ဆုံးလို့ဆိုရပါအောင်ဒေါဒီအရေးချင်းမှာတော့အမြင့်ဆုံးဖြစ်တဲ့26မျိုးသောအရေးချင်းတွေကိုထုတ်ပေါ်ပြပြီးအဲ့ဒီအရေးချင်းတွေရဲ့တန်ဖိုးဟာမြင့်မြတ်တဲ့စိတ်ကလေးရှိမှတန်ဖိုးရှိတယ်ဒီလိုဆုံးတာနော်အဲ့တော့ဒါအမှန်တမ်းဟိုသိတဲ့သိတိုင်းပြီးတော့မိမိကိုယ်တိုင်လိုင်းနာချက်သဘောကောင်းတဲ့အချက်ရသော်ဘုရားရဲ့အဆုံးအမအမှန်တမ်းရှင်းလင်းတိကျပြီးတော့အကြောင်းကျုပ်စီရောညီညွတ်ရောပြန်မကရှင်းသုံးလိုင်းနာဖို့မဖြစ်နိုင်တာဆိုတော့ခုမှမရှိဘူးစိတ်ကောင်းလို့တော့ရှိပါဘယ်လိုစိတ်နေတော့ထားရမယ်ဆိုဒီတော့တန်ပါဆက်ဆောင်ရာစိတ်ကြီးချက်ကအကုန်ပြီးပြီးတော့ထားတော့ဒီတော့တန်ပါတပုရိသတုတ်လို့ဆိုတဲ့အတိုင်းပဲဆက်ဆောင်ရာကတပုရိသဓမ္မနဲ့အတပုရိသဓမ္မဆိုလိုတာကသူတော်ကောင်းရဲ့စိတ်တွေဘောရကပါလဲသူတော်ကောင်းမဟုတ်သူရဲ့စိတ်တွေဘောရကပါလဲစိတ်တွေဘောရနှစ်ခုတွဲပြားခြားလာတာရှင်းလင်းပြီးတော့ဟောကြားသွားဘလောက်ပင်သာလာနဲ့ပတ်သက်တဲ့ဂုဏ်ဝိသေသတွေရှိရှိစိတ်ကောင်းနှလုံးကောင်းသူတော်ကောင်းရဲ့စိတ်တွေဘောရတွေရှိဖို့လိုအပ်တယ်ဆိုတာကိုခေါင်းကြီးတွေထုတ်ပြပြီးတော့လက်ဆောင်ပြန်လာမြင့်မြတ်တဲ့သဘောထားလေးကိုပေါ်ပြသွားတယ်သုတ်တယ်။အေးဒီတော့ကံမြတ်စွာဘုရားရဲ့ကရောကြက်ကသာဝတိမြို့ခြေတော်အကြောင်းမှာလည်းသုံးနေတဲ့အချက်။ယန္တရီပရိသတ်လေးပါးပေါ့ယန္တရီဥဆောင်ပြီးတော့တက်ရောက်လာကြတဲ့ပရိသတ်လေးပါးမှာမြတ်စွာဘုရားရဲ့တရားပွဲအစမှတ်တမ်းတင်ထားတာပထမအယူရှင်းပါဘုရားကြောက်လာပြီးတဲ့နောက်မှာမြတ်စွာဘုရားဟောမဲ့တရားကိုခေါင်းစဉ်ပေးလိုက်သမ္ပုရိသဓမ္မေသဝေဘိက္ခုတေတ္တံမိအတ္တပုရိသဓမ္မေသသူတော်ကောင်းရဲ့စိတ်တွေသဘောထားနဲ့သူတော်ကောင်းမဟုတ်သူတို့ရဲ့စိတ်တွေသဘောထားနှစ်မျိုးကိုရှင်းပြမယ်တဲ့တန်တုဏ္ဏထသာဓုကမနတိကောထတရောတုဏ္ဏဉာဏ်များမှာရသော်ဘုရားရဲ့ညသုံးစကားလိုပဲဆိုအောင်တန်တုဏ္ဏထသာဓုကမနတိကောထဒီတန်တုံးချက်ကလေးအမြဲတမ်းပါတကုရိတဓမ္မနဲ့အတ္တကုရိတဓမ္မခွဲပြောခွဲခြားပြီးတော့ဟောပြောတဲ့ခံမှာတလေးတစားလားထောင်မှုစိတ်ထဲမှာကောင်းစွာနှလုံးသိမ့်ထားဖို့ဟောတဲ့အခါမှာအာယုဆိုင်ပြီးတော့နားတယ်စိတ်ထဲနှလုံးထဲမှာနှလုံးစိတ်ထဲနှလုံးထဲမှာမှတ်သားပြီးတော့နားယူတယ်အခုလိုဆိုတော့မြတ်စွာဘုရားရဲ့အဆုံးအမဆိုတာဣဒ္ဓမတံမိုးရှိတာလေးလေးလေးနဲ့တည်းမှန်လဲမှန်တယ်အဲတော့ရသော်ဘုရားရဲ့အဆုံးအမတရားတော်တွေဟာစကလုံးတိုင်းစကလုံးတိုင်းအတ္တမအိဗေရှိရဖြစ်တော့ကြနှလုံးသွင်းဆင်ခြင်မှုအာယုဆိုင်မှုတိတ်ပြီးတော့အရေးကြီးတယ်ဒါရုကံမလတိကာရယတ္တာဟိပကမတုဓမ္မဒေသနာဆိုရသော်ဘုရားရဲ့ဒေသနာတော်သို့မဟုတ်ဒေသနာသမ္ပတ္တိရသော်ဘုရားရဲ့ဟောပြောမှုပြည်ပြဆုံးဖို့အတွက်ဓမ္မပရိက္ခာကတရားနာတဲ့ပုဂ္ဂိုလ်တွေအနေနဲ့ကောင်းကောင်းကြီးစိတ်အားကိုစိုက်ပြီး
နှလုံးသွင်းမှုဟာအရေးကြီးတယ်ဓမ္မသာမင်းစကလုံးတိုင်းစကလုံးတိုင်းရဲ့အတိတ်တွေမလွတ်ပဲနဲ့နားလည်သွားမယ်ဒီလိုမြတ်စွာဘုရားကတန်သူညာကသူတော်ကောင်းရဲ့စိတ်ရောတာဒီလိုမှာသောသူတော်ကောင်းမှာတပါးသောပုဂ္ဂိုလ်ရဲ့စိတ်ရောတာတွေကောင်းစွာတာယူကောင်းစွာနှလုံးသွင်းမှာပါဠိတာပြီးအခုပဲရှင်းနေဟောပြောတော့ပဲလို့ဆိုရက်စကားကလည်းစတင်ပြီးတော့ဒီတုတ်တန်ကိုမြတ်စွာဘုရားကဟောပါတယ်လောကမှာဖြစ်တတ်တာတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတယ်အဲ့ဒီမှာနံပါတ်၁ချက်ကနေပြီးတော့နံပါတ်၄ကြည့်အောင်လူတွေဟာအမျိုးကုန်ဇာတိကုန်နဲ့ပတ်သက်လာလို့ရှိရင်မမနာတွေရှိတယ်အမျိုးကုန်ဇာတိကုန်ဓမ္မကုန်တွေနဲ့မမနာတွေတက်ပြီးတော့နေတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မာမာနတ်တက်တာဟာသူတော်ကောင်းတွေရဲ့စိတ်တွေဘောတာမဟုတ်ဘူးမာမာနတ်မတက်ရဘူးဆိုတာကိုရှင်းဥစ္စာသက်ဆိုရတာဒီတော့ကမှာဟောလိုက်အဲ့ဒီမှာသူတော်ကောင်းမဟုတ်ဘူးနော်သူတော်ကောင်းရဲ့စိတ်တွေဘောတာကင်းမဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်အတွေးကတမျိုးတွေးသူတော်ကောင်းဆိုလို့ရှိရင်တွေးရတာတမျိုးတွေးသူတော်ကောင်းနဲ့သူတော်ကောင်းမဟုတ်သူတွေးရတွေးခေါ်မှုရှုမြင်သုံးသပ်မှုကဘယ်တော့မှကွာခြားနိုင်မှုစရာဒီတော့ကရှင်းရှင်းလေးလေးခေါ်တာအဲ့ဒီမှာအမျိုးနဲ့ပတ်သက်တာတဲ့အခါမှာဥစ္စာဘုလားထက်တန်းကြတယ်အမျိုးတော့ကလူတွေဟာလူချင်းတူတွေပဲလို့အမျိုးနဲ့ပတ်သက်ရပြီးတော့ထက်တန်းကြတဲ့မျိုးစွာရှိတယ်။မြန်မာနိုင်ငံမှာတော့ဇက်ဖွဲ့ချာဆက်ဆံတဲ့စနစ်မရှိဘူးဆိုတော့ဒါတိတ်ပြီးတော့ထင်ရှားမှုမရှိဘူး။ဟိုဒီမြန်မာနိုင်ငံနားနဲ့ကိုက်ရဖြစ်တဲ့အိန္ဒိယနိုင်ငံကျတော့တိတ်ပြီးတော့ထင်ရှားတယ်။အမျိုးဟာတိတ်အရေးပါတယ်။မြန်မာမှာလည်းပြောလို့ပြောရတယ်ဒီမှာအမျိုးချက်မှာအမျိုးလိုဆိုကြတာပေါ့နော်။သို့သော်မြန်မာလူမျိုးတွေကအမျိုးနဲ့ပတ်သက်ပြီးတော့ခွဲခြားဆက်ဆံပြီးတော့နေတယ်။အဲဒီလိုမှဥစ္စာကုထက်တန်းကြတဲ့အမျိုးဆိုရင်အိန္ဒိယနိုင်ငံမှာဘာလို့ပြောရလဲဥစ္စာ။ခတ္တိယကုလလို့ဆိုရင်မင်းမျိုးနဲ့ဂျမနကုလလို့ဆိုရင်ပုံနာမျိုး။ဒီအမျိုးနှစ်မျိုးဟာဥစ္စာကုလထက်တန်းကြတဲ့အမျိုးတို့ကအဲ့ဒါကြောင့်လို့ဆရာတော်မပဲလောကမှာဖျားဖြစ်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီအမျိုးနှစ်ခုတည်းကသာဖြစ်နိုင်။ဂေါရမဘုရားဆိုရင်ခန္ဓာကုသမင်းမျိုးဖြစ်။ဂေါရမဘုရားရှိကပွင့်သွားတဲ့ကတ္တဝဘုရားဆိုရင်ဂျမနကုသပုံများမျိုးဖြစ်။အဲ့တော့ခန္ဓာမျိုးနဲ့ဂျမနမျိုးဆိုတာယမယံသာခန္ဓာမျိုးကဥဆောင်နေတယ်။ယမယံသာဂျမနမျိုးကဥဆောင်အဲ့လိုဥဆောင်မှုကိုကြည့်ပြီးတော့ဘုရားလောင်းနေတာကြည့်လေကြည်ချင်းချင်းငါးပါးဆိုတာကြည့်ရလူလောကမှာဘယ်မျိုးဟာတက်တန်းကြမလဲဆိုတာအရေးကြီးရကြည့်တာခန္ဓာမှာ၄ပါးရှိတယ်အောက်တန်းကအမျိုးထဲမှာဘုရားလောင်းတော့ပေါင်းပွေးလို့တလောကလုံးရဲ့ဥညွတ်၄ပါးပါမဲ့ဂုံကြီးရှိတဲ့ပုဂ္ဂိုလ်ဟာဒီတစ်ခုတည်းနဲ့တိတ်တိတ်သွားနိုင်တယ်ဒီဒါကြောင့်မလို့ကိုယ်ရှိတဲ့အမျိုးဖြစ်ကိုဒါအားလုံးတွေဖျားလောင်းတွေလို့ပြောလို့တော့မရဘူးအများကလေးစားတဲ့အမျိုးဖြစ်ကအရေးကြီးတယ်ဒါကြောင့်အမျိုးကိုကြည့်ဘယ်အမျိုးမှဖျားဖြစ်ရောက်ဖို့ဘယ်အမျိုးမှတန်တေယူရမလဲဆိုတာတွေ့ပြီးတော့ကြည့်တာเอกัตถะมัจฉะยะเนี่ยแท้ก็ยมนาမျိုးတွေရှေ့ဈာရောက်အားလုံးမျိုးတွေကယမနာတွေအလေးပေးပြီးတော့လေးစားကြကိုယ်ကတည်းကနေထားလို့ရှိခောရမัจฉะမြန်နဲ့ထည့်ရောက်တဲ့အခါကျယမနာတွေတဲ့ခတိယတွေကပို့ပြီးရှေ့ဈာရောက်လာအဲ့တော့ဘုရားရှင်ရဲ့ပုဂ္ဂိုလ်ဆိုတာ
ဖြစ်တဲ့ကြာဆိုသူပြောဖြစ်ပါရှင်းချက်မရှိဘူးရလက်ခံရမှာပေါ့အေးဒါကြောင့်ဒီအမျိုးမျိုးကိုတော့ခရားဖွဲ့ရတဲ့အမျိုးကြီးရွှေကြီးမျိုးကြီးမျိုးဖြစ်တော့ဥစ္စာကုလာကိုအဲ့တော့ဥစ္စာကုလာလို့ဆိုရင်ထက်တန်းကြတဲ့အမျိုးကနေပြီးတော့သာသနာ့ဘောင်ဝင်လာတဲ့ပုဂ္ဂိုလ်မျိုးတွေရှိတယ်။အဲဒီလိုသာသနာ့ဘောင်ဝင်လာလို့ရှိရင်ထက်တန်းကြတဲ့အမျိုးကဝင်လာတဲ့ပုဂ္ဂိုလ်ဟာတိတောဆင်ရင်မှုပြီးဘာတွေဖြစ်တတ်တော့ဆင်ရင်သုံးသပ်မှုပြီးလူချက်ဆိုတော့သူတော်ကောင်းနဲ့သူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်ရဲ့ဆင်ရင်သုံးသပ်မှုကအင်တမကွာခြားအဲ့တော့မြင့်တဲ့စိတ်တွေတော့ကင်းတဲ့သူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်ကအထက်တန်းကျတဲ့အမျိုးကနေပြီးတော့ရဟန်းဖြစ်လာတဲ့ဆိုရင်မာမာနာဓမ္မကြီးတယ်မမချဘူးသူတော့မြတ်စွာဘုရားလက်ထက်ကလည်းရှိတယ်ဒီတိဋ္ဌရဟန်းတို့ဆိုတော့ကိုယ်ရဲ့ကြီးတဲ့ပုဂ္ဂိုလ်ကြီးမလေးစားနိုင်ဘူးဈာန်တဲ့ပုဂ္ဂိုလ်ကြီးကိုယုံသိမှုမပြုနိုင်ဘူးဒီလိုတွေရှိရမာမာနာတို့ခေါ်အဲ့ဒီမာနရနဲ့ဘယ်လိုတွေးလို့ဆိုကျန်တဲ့ပုဂ္ဂိုလ်တွေနဲ့သူ့ကိုယ်သူနှိုင်းရှင်ပြီးတော့ကြည့်လိုက်တဲ့အခါငါဟာတကယ်အထက်တန်းကျတဲ့အမျိုးကသာသနာ့ဘောင်ဝင်လာတာငါပါဝင်ခြင်းကျန်တဲ့ယန္တာတွေယန္တေကအာလို့အထက်တန်းကျတဲ့အမျိုးကဝင်လာတော့မဟုတ်ဘူးနေချတဲ့အမျိုးတွေကဒီဝင်လာကြတာဆိုပြီးတော့လူမျိုးအဆွေအမျိုးအထက်တန်းကျမှုကိုအကြောင်းပြုပြီးတော့သူ့ကိုယ်သူကိုမြင့်တယ်လို့ယူဆလာပြီးတော့သူများကိုတော့လွတ်တောင်းပေါ့နှိမ့်ချတယ်အောက်တန်းကျတယ်လို့ထင်လာတယ်ဒါကဘယ်အတုကန္တနာပရဝမနာလို့ပြောလူတွေမှာအမှန်မမြင်နိုင်တော့ဒီတွေးကပုံတော့တယ်အဲ့ဒီလိုစိတ်နေကြတာရှိတဲ့ပုဂ္ဂိုလ်ကရသရာသူတော်ကောင်းမဟုတ်ဘူးတဲ့သူအမျိုးကတော့ညံ့နေနေ။ငါကအထက်တန်းကြတယ်သူတို့ကတော့အောက်တန်းကြတယ်။ငါကမြင့်တဲ့အမျိုးကနေသာသနာ့ဘောင်ဝင်လာတာ။ကျန်တဲ့ကိုယ်တော်တွေကအောက်တန်းကြတဲ့အမျိုးတွေကဝင်လာတာ။ဒါကြောင့်သူ့ကိုယ်တွေမြင့်တဲ့လို့အထင်ကြီးပြီးတော့ကျန်တဲ့ပုဂ္ဂိုလ်တွေကိုတော့အောက်တန်းသွားလို့မှတ်ယူတယ်ပေါ့။ဒါကမြင့်မြတ်တဲ့စိတ်တို့စိတ်တော်ရာကင်းတဲ့အတ္တပုရိသတွေရဲ့အတွေးတွေဒီလိုတွေးတယ်ကို။ကဲသူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်မျိုးကြတယ်ဘယ်လိုတွေးလဲ။သူလည်းတွေးတာပဲမတွေးဘူးတော့ပေါ့တွေး။သူတွေးပုံကကြတော့ဘယ်လိုလဲ။နာခောဥစ္စာကုလီလာတာယလောဘဓမ္မဝါပရိခယံတစ္ဆံတိ။သူတွေးပုံကရှင်းရှင်းလေးအေးမင်းဘယ်တော့ထက်တန်းကြတဲ့အမျိုးဖြစ်ဖြစ်အမျိုးထက်တန်းကြုံနဲ့မင်းလောဘဆိုတာကုံမှာမဟုတ်ဘူးလောဘတရားတွေကုံမှာမဟုတ်ဘူးတန်တရားတွေမှာမင်းမွန်းစီတတ်တယ်အကုသိုလ်မှန်တဲ့များရဲ့အရင်းအမြစ်ဖြစ်တဲ့လောဘအကုသလမူလဖြစ်တဲ့လောဘအကုသိုလ်ရဲ့အရင်းအမြစ်ဖြစ်တဲ့ဒေါသအကုသိုလ်ရဲ့အရင်းအမြစ်ဖြစ်တဲ့မောဟဖြစ်ဆိုဒီတရားတွေကအမျိုးမျိုးရုံနဲ့ထက်တန်းကြတဲ့အမျိုးမှဖြစ်ရုံနဲ့ကုံသွားမှလားမကုံနိုင်ဘူးလေသူကပြောတယ်။အဲတော့အမျိုးမျိုးတော်သူတန်ဖိုးထားဘူး။သူတန်ဖိုးထားတာကဘာလဲ။လောဘကုံမှုဒေါသကုံမှုမောဟကုံမှု။ရာဂဒေါသမောဟဆိုတဲ့အရေးကြီးတဲ့အကုသိုလ်တရားတွေကုံဆုံးဖို့ကဒါအရေးကြီး။အဲတော့သူကဘယ်လိုစဉ်းစားလို့ဆိုအမျိုးမြတ်တိဖြစ်စေမမြတ်တိဖြစ်စေထက်တန်းကြတဲ့အမျိုးမဟုတ်ပေမဲ့လို့ဘုရားမြတ်စွာဟောကြားထားတဲ့တရားဓမ္မအတိုင်းခြင်းကြံမျိုးကိုအားထုတ်မယ်မင်္ဂလာလမ်းကြောင်းကိုလျှောက်လမ်းမယ်တရားဓမ္မကိုရှင်းသုံးမယ်ဆိုရင်သူလုပ်တဲ့လုပ်ငန်းအတွက်သူဟာပူဇော်လိုက်တဲ့ပုဂ္ဂိုလ်ချီးမွမ်းလိုက်တဲ့ပုဂ္ဂိုလ်ဖြစ်မှာသူတွေကအဲ့လိုပြောတယ်။အေးထက်တန်းကြရုံနဲ့တော့
တော့ရလာဘောကုံမှာမဟုတ်ဘူးတဲ့အထက်တန်းမကြလဲမြတ်စွာဘုရားချက်မှတ်ထားတဲ့မဂ္ဂင်7ပါးအချက်တရားနဲ့ကျင့်မယ်ဆိုရင်တော့ကုန်ပြုတ်လိုက်တယ်ပူဇော်လိုက်ချီးမွမ်းလိုက်အဲ့တော့လက်ရှိကျင့်သုံးမှုတစ်ခုကိုမှသူကအဓိကအကြောင်းတစ်ခုအနေနဲ့ယူဆပြီးတော့အတက်တန်းကြတဲ့အမျိုးဖြစ်မှုကိုထည့်ပြီးတော့မသိနာဘူးကိုယ့်ကိုယ်ဆင့်ကျင်တယ်လို့ဘယ်တော့မှမတွေ့ဘူးသူများတွေတော့အောက်တန်းကြတယ်လို့ဘယ်တော့မှမတွေ့ဘူးဒါကသူတော့ကောင်းနေတယ်ဒီတော့အမှန်တမ်းမြတ်စွာဘုရားခေါ်တာအမှန်တမ်းရှင်းတယ်လူတိုင်းလူတိုင်းဟာအတွေ့အကြုံစီရှိကြတွေ့ကြတယ်စဉ်းစားကြတယ်အဲ့ဒီစဉ်းစားတဲ့အခါမာယုမှုတွေအများကြီးရှိတယ်အခုမြတ်စွာဘုရားကတွေ့ပြတတော်ကောင်းဆိုတာဒီလိုမြင်မှဒီလိုတွေ့ကြရမှာဒီလိုမြင်မှဒီလိုစိတ်နေသဘောထားတွေရှိမှတတော်ကောင်းကိုဒီလိုဆိုဟောရှင်းရှင်းလေးတွေ့ရတက်တန်းကြတဲ့အမျိုးဖြစ်ရုံနဲ့လောဘဒေါသမောဟအကုန်မဟုတ်ဘူးတဲ့ထက်တန်းကြတဲ့အမျိုးမဟုတ်ပေမဲ့လို့တရားဓမ္မကိုစစ်သုံးမှုကအဓိကကြတယ်တရားဓမ္မကိုစစ်ပြီဆိုလို့ရှိရင်ဘယ်အမျိုးကလည်းလာလာပုပ်ဆပ်ပူဇော်လိုက်တယ်ပါသန္တချိန်ဝန်လိုက်တယ်ဆိုပြီးတော့တကယ်လို့ဒီစစ်သုံးတဲ့အချင်းသီလသို့မဟုတ်မြင့်မြတ်တဲ့စိတ်တွေသဘောထားမြင့်မြတ်တဲ့စိတ်တွေသဘောထားကလည်းဥဆောင်လာတဲ့အချင်းသီလအဲ့ဒါကိုအလေးနဲ့ထားပြီးတော့ထက်တန်းကြတယ်ဆိုတော့အယူဆတရားနဲ့ကိုယ့်ကိုယ်ကိုတာတယ်လို့လည်းမအောင်ဘူးသူများကလည်းအောက်တန်းကြတယ်လို့မြင်မှပြုလို့ရတယ်ဒါကိုဆုံးတာနော်မြင့်မြတ်တဲ့စိတ်တော်ရားဟာဥစ္စာကုလားလို့ခေါ်တယ်ကိုယ်အရေးချင်းတဲ့တန်ဖိုးရှိတယ်လို့ပြောတယ်တန်ဖိုးရှိတယ်မြတ်စွာဘုရားကခေါ်တော်လာပြီမေတ္တာကရှင်းရှင်းလေးဟောတယ်ပฏิပဒံเยวะอันตรังกัตตวะปฏิပဒံเยวะอันตรังกริตตายะอุสสังคุณิกันตาเยวะอัตตลุกันติตินะปรังอปิติติตยันตัปปุริตาธัมโมตุรกองရဲ့စိတ်တွေဘောနာဆိုဒါလို့ရှင်းနေတာပါ။အဲ့ဒီမှာဓမ္မာနိဓမ္မပฏิပန္နဒီစင်္ဂလုံးလေးကအလုံးသိဒီစင်္ဂလုံးလေးဓမ္မဆိုဘာလဲအနုဓမ္မဆိုဘာလဲဓမ္မာနုဓမ္မဓမ္မဆိုဘယ်လေးပါ၊ကိုလေးပါ၊နိဗ္ဗာန်တရားကိုဓမ္မဆိုခေါ်လောကရဲ့သာမန်မြင့်မြတ်သွားတဲ့မဖြစ်နေပါဒီတရားတွေကဝေးရမှာမဟုတ်ဘူးတရားတော်ကိုစိတ်ညစ်ရုပ်ကိုအထုတ်မှရရှိနိုင်တဲ့ထူးခြားတဲ့အစစ်ဒါကြောင့်အတိတ်နဲ့လောက်ခါထူးခြားတဲ့အစစ်အဲ့ဒါတွေကိုရောက်ချင်ပါတော့အနုဓမ္မဆိုတဲ့သီလသမာဓိပညာဆိုတဲ့သိက္ခာပုံမှန်အချက်တရားကိုချက်ရတယ်ဒါကိုပြောတာဘုရားရှိခိုးတဲ့ကဘာဆိုရတယ်ဒီမာရဓမ္မာလူဓမ္မပฏิပတ္တိယဓမ္မဆိုတော့ဒါကဓမ္မယအနုဓမ္မဆိုတာမိဂိ7ပါးကိုပြောတာမိဂိ7ပါးအပြင်ကိုရှင်းမှမဆိုရရမယ်ဖို့ဆိုရမျက်မှောက်ပြုနိုင်တယ်နေပါမျက်မှောက်ပြုနိုင်တယ်လို့ပြောအဲ့ဒီအချင်းချင်းမှတန်ဖိုးဆိုရှိမှဖြစ်တယ်လို့ဒါဆိုပြန်ဒီလိုဟောလို့ဖြစ်တယ်။ဟောတော့အမျိုးနဲ့ပတ်သက်ပြီးတော့ကုံစင်အောင်လို့ပြောဆိုပြန်ဒုတိယအနေနဲ့ပါဟောလို့ဖြစ်တယ်။မဟာကုလမဟာကုလဆိုခုနကဥစ္စာကုလဆိုထက်တန်းကြ။မဟာကုလဆိုတာအမျိုးကြီးကြီးပွားတွတ်တဲ့အမျိုးတွေ။သူကြတော့ခေတ္တအောင်ယူတော့ဆိုရင်ဆက်လေးပါတဲ့ခတ္တိယပြမနာဝိတ္တဒီကျောင်းသားလေးကျွယ်ဝလို့သူများတဲ့ညမာတဲ့အမျိုးဥစ္စာကုလဆိုတာအားလုံးကနေပြီးတော့အလေးပေးရတဲ့အမျိုး
ောနောက်တစ်ခုကျတော့မဟာဘောဂကုလပစ္စယဇာတိကျွယ်ဝတဲ့ချမ်းသာချမ်းသာတဲ့တထေယုဥလာကဘောဂကောင်းမြတ်တဲ့ပစ္စယဇာတိသုံးနိုင်ဆွဲနိုင်တဲ့ချမ်းသာတဲ့အမျိုးတဲ့အဲဒီမှာမဟာဘောဂဆိုတာသုံးဆောင်လေးညာတာဥလာရဘောဂဆိုတာမကုံနိုင်အောင်ရှိတဲ့သုံးဆောင်လေးညာဘယ်လိုမျိုးပဲဖြစ်ဖြစ်ဒါတွေကျတော့ဓနာကိုချိန်ပြီးတယ်ဟုတ်ခုနကလူမျိုးကိုအမျိုးကိုချိန်ပြီးဒါကဓနာကိုချိန်ပြီးဒီစိဥ္ဇာချမ်းသာလာလို့ရှိရင်ဒီနေ့ခင်မှလည်းချိန်ပြီးဒီစိဥ္ဇာချမ်းသာလာရင်လူရဝဲလာမွေးတဲ့ပုဂ္ဂိုလ်လူရတယ်ကိုဒီစိဥ္ဇာချမ်းသာလာလို့ရှိရင်လူရဝဲလာလူရဝဲလာတော့ဘာတွဲပါလာလို့ဆိုတော့မာမလာတွေတွဲပါလာကိုယ့်ကိုထက်တန်းလို့ထင်လာတယ်သူများကိုတော့အောက်တားကြတယ်လို့ယူဆတာဒီအချက်တွေကနောက်ကနေတွဲပြီးတော့ပန်းလာတယ်နော်အဲဒီလိုတွဲပါလာလို့အတွေးခေါ်တွေမှန်ရင်းသွားမှဆိုရသော်များဒီတုတ်တန်ကိုခေါ်တာနော်အေးဒီမှာမဟာကုလရတဲ့အမျိုးမဟာဘောဂကုလစီစဉ်ဥစ္စာတွေကျော်ဝတဲ့အမျိုးဥလာကဘောဂကုလအသုံးဆောင်နေများများတဲ့ညာစွာရှိတဲ့အမျိုးကနေပြီးတော့သာသနာ့ဘောင်ဝင်လာတဲ့ပုဂ္ဂိုလ်တွေဟာဘယ်လိုအတွေးမျိုးတွေစိတ်ကောင်းနှလုံးကောင်းမရှိဘူးဆိုရင်ဘယ်လိုအတွေးမျိုးတွေတွေးမိတတ်တယ်လဲဆိုတော့ငါကချမ်းသာတယ်ဉာဏ်နဲ့ကိုယ်တော်တွေကလူပွဲတွေနော်အလားချမ်းသာဘူးအဲ့တော့ကိုယ့်ကိုယ်ကိုချမ်းသာတယ်ကျွယ်ဝတယ်ဆိုတဲ့အတွေးနဲ့ကိုကအစ်စ်နဲ့လည်းလူကြီးဆက်သွားဟိုရဒီကတော့မာလိပညာဘလောက်တားနေနေပတ်စံရှိတာလေးတစ်ခုတည်းနဲ့ကိုကတားတယ်လို့ထင်နေနော်အရာရာသူများကတော့အောက်တန်းကျတယ်လူကြီးဆက်အဲ့ဒီလိုယူဆတွေးခေါ်တဲ့အတွေးတွေညံ့တဲ့စိတ်နှလုံးကင်းမဲ့တယ်သူတော်ကောင်းမဟုတ်တဲ့ပုဂ္ဂိုလ်ကြီးရဲ့တွေးပါ။ဟောသူတော်ကောင်းဆိုလို့ရှိရင်ဘယ်လိုတွေးရ။အေးညံ့ညက်တဲ့မျိုးဖြစ်ုံနဲ့စိစေဥစ္စာတွေကျော်ွားတဲ့မျိုးဖြစ်ုံနဲ့မေတ္တနာမှာရှိတဲ့လောဘဒေါသမောဟတွေကုန်ပါမဟုတ်ဘူး။မင်းဘက်ဆံလို့ချမ်းသာချမ်းသာမေတ္တနာမှာရှိတဲ့အပင်ငယ်ကိုချနိုင်တဲ့လောဘဒေါသမောဟဆိုတဲ့အကုသိုလ်တွေကိုမမဟုဒါလောဘဒေါသမောဟကိုခေါင်းတက်ပြီးတော့ပြောတာအကုသိုလ်တွေကိရိတာတွေကိုမမဟုတ်ဘူးဒီစိယောဇာချမ်းသာခြင်းဖြစ်စေမချမ်းသာခြင်းဖြစ်စေမြတ်စွာဘုရားရဲ့တရားဓမ္မအတိုင်းမဂ္ဂရှင်ပါရှင်တရားကိုချက်ချင်းကြိုးကုပ်အားထုတ်မှတန်ရာဟုတ်တော့မှဖြစ်တယ်ဒါကြောင့်မဂ္ဂရှင်ပါရှင်တရားကိုချက်ချင်းကြိုးကုပ်အားထုတ်တဲ့ပုဂ္ဂိုလ်ဟာပူဇော်လိုက်တယ်ချီးမွမ်းလိုက်တယ်ဆိုပြီးတော့ဘုရားရှင်ဘာအကျင့်တရားကျင့်မှုကိုသာလဲအဓိကထားပြီးတော့စဉ်းစားတယ်လို့ပြောပြတာအဲ့ဒါလို့စဉ်းစားပြီးတော့သူကငားတဲ့ตาလဲငါကသူ့ရဲ့ตาလဲသူတို့ကငားတဲ့အောက်တန်းကြတယ်ဆိုရင်အတွေ့အကြုံဘယ်တော့မှမတွေ့ဘူးလေအဲ့ဒါသူတော့ဘောင်းရဲ့စိတ်ဖြစ်ပေါ်တာဒါကဒီ၄ချက်ကအမျိုးနဲ့ပတ်သက်တဲ့ဒီချက်ဟောနောက်တစ်ခုဖြစ်လေဖြစ်တာရှိရတယ်နဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတာနံပါတ်၅ကြာပါဘူးသာသနာ့ဘောဝင်လာတဲ့ပုဂ္ဂိုလ်တွေကိုအဓိကထားပြီးတော့ပြောတာဒကာရမတွေလည်းဒီလိုပဲနှလုံးသွင်းရမှာပဲနော်သာသနာ့ဘောဝင်လာတဲ့ပုဂ္ဂိုလ်တွေညာတော်ယတ္တိနာမည်ကြီးတယ်ခြံရံလေးများတယ်ဘုခေလို့ဆိုဘုံလိုကြီးတယ်ပေါ့နော်ညာတော်ခေပေါ်ကြော်ပြတယ်နိုင်ငံကြော်တယ်ယတ္တိအချမ်းရတယ်ကြားတယ်တရားဓမ္မတွေပေါ်တယ်အဲ့လိုဖြစ်လာတဲ့ပုဂ္ဂိုလ်ကလည်းအတွေးခေါ်နှမျိုးဝဲလန်တတ်တယ်ညံ့တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ရဲ့အတွေးကနှမျိုးညံ့တဲ့စိတ်နေသောရမရှိတဲ့ပုဂ္ဂိုလ်ရဲ့အတွေးကနှမျိုးအဲ့တော့ညံ့တဲ့စိတ်နေသောရမရှိဘူးဆိုတဲ့ပုဂ္ဂိုလ်ကျတော့ဘလို့တွေးလို့လို့ဆိုငါထင်ရှားတယ်ခြံရနေရတယ်
ฉันเนี่ยกูรอเองงานเรานำไปจีบูมาเทียนเช้าบูสบายกูยังเทียนเช้ามูสเลยจอดเช้ามูสอะไรอยู่อาทิตย์ปีเด็กกูกูเนี่ยเนี่ยมาเรียนรู้ชาเลยกูกูสิ่งเนี่ยเรียนรู้ด้วยตุ้มยาเรียนรู้ออกกันจ่าเลยออกกันจ่าเลยตัวเช่นอัตตันตนาพระโมหันต์ด้วยด้วยเพราะสิ่งที่เราเชื่อพวกเราเอเรนมาด้วยอุเรเอ๋นั่งกันเจาะยงเนี่ยเชียงยันยังยงเนี่ยน้องว่าเราได้มาหาเขามาหาบุนั่งไม่มาเจาะเลยไม่ใช่ป่าเจริญวุฒิเจริญสุยผู้ชายเด็กชิมาเด็กนั่นไม่เจอผู้ที่กำมองผู้คนเดินชีวิตที่กำมองผู้สบิระที่เช่นนี้นั่นเองพระนักเย็บอะไรก็ตัวเราเนี่ยนะคือเราด้วยกี่ก็เช่นนี้เราเวทบูชาอยู่กวาดอะไรใช่ไหมหรือเอาดันชาอะไรสุดเลยด้วยอยู่เบรมมันด้วยอยู่เด็ดตัวเราเนี่ยสิคนละนั่นสำคัญที่สุดแล้วนั่นเราชอบจะชีวิตชีวิตชีวิตเด็กคือแบบมาแล้วตอนนั้นเรามาดูไม่ทำไม่ดูดีกันยาวซีรีส์วารีสันติงานเจ้าซีสุดซีรีส์วารีปมยาวนั่นต่างกันแต่เรามายาวเลยพวกกูมีชีวิตหลายรสชาติเลยไอ้เรื่องนั่นต่างกันกูเชื่อที่จุดพิลด้วยของมันมีความยาวอะไรยิ่งยากเลยสิว่าเราไม่เชื่อพวกกูว่าเราไม่รู้ด้วยหรอกสิเอ๊ะมาเราพอเลยฉันเนี่ยพวกกูรีบหามสิมาแบบนี้มาแบบตาเลยตัวเอาดันจ้าเลยตัวไม่ด้วยพอสิ่งนั้นน้องสุดาเชื่อพวกกูจะได้แล้วก็ไปบุตีลูกนักบารีพอมีอายุเนี่ยไม่ตันนะมาโนบารุดามัวกูมาโมกุธรรมะรุ่นธรรมะปฏิปันนาสุดเลยไม่เกี่ยวกับเจตญาณของเจตญาณของอาทมาทำกุมารใช่เจตญาณของอาทมาเป็นผู้กุศลเนี่ยผู้สอนได้ดีชิมาได้เลยสบิระเจตญาณของเราเนี่ยดีกว่าชาบุลแล้วเราอย่างผู้กุจังจูบีระกุกุกุเลยเปรอมาเจตญาณตุลวาโอเลยเปรอมาไม่ใช่ชาบุถ้าเงียบๆเด็กปุ๊กุรีตุโลกานีสิบีโอราถ้าเราดำเนินเด็กปีไหนกันจะดูดูไหมปุ๊กโลกาลูรีเรียกยันเทวันเลยสิบวันเดลาวีสุเรขาจาจันเนปุ๊กุรีทินตีกันจ้ะสิบวันชาเนจันเนปุ๊กุรีน้องสมัยอเมริกีน้องเทียนตีกันเลยมาชาราซานียาเลสุปุ่งจันมีเวลาเลยแต่เดี๋ยวผมจะสอนนะแต่ยันเราเรื่องอุติขอบิมเลยอารมณ์สิ่งที่เราเรียนเจ้าบุญมันก็เนี่ยตุ้ยดีตุ้ยไงบุญยิ่งจะได้สิ่งที่เราเรียนท้าบุญสุดาพอแต่เรื่องนี้จะต้องรู้ยากแต่ก็ยาสีนั่นเองชีวิตที่ผมมาต้องได้จากแก่หอบีตาดราบังเวลาราเวพิสิทุกออกมาเป็นดีราเวพิสิสามีไล่สาวลูกพอดูได้เรื่องใดเป็นยาริตาลาวิสเรขาเป็นยาตั้งบุพอดูได้สิ่งที่เราชอบอยู่บ่อยด้วยของมุ่งมันไม่ยุบยันอะไรสิ่งของเราเราไม่ใช่ผู้ส่วนใหญ่เป็นรูปด้วยเลยมาพอดูได้สิ่งจะเนี่ยพวกเรียนแต่ละปีนี้มีบ้ามันดีมาเราพอดูได้สิ่งเนี่ยจะเนี่ยพวกเรียนบ้ามันตีจานมาพูดสบิระก็ยังรู้ด้วยสิ่งมุ่งผิดก็กูตาเรือเทียนอะไรตุ้งยาวเราออกด้านตาเรือเทียนอะไรจากะสิ่งของนั้นเราไม่ใช่ก็กูเทียนเนี่ยด้วยตัวมุ่งผิดเองนั่นเองไม่ด้วยมีกูแกสิ่งของนั้นเราเห็นยังไงสิ่งใดสิ่งใดก็กูรู้จักไม่รู้ด้วยเองรู้ด้วยสิ่งอย่างเนี้ยก็กูได้เทียนจริงเนี่ยแล้วว่าเราจะมองหาคนมาพบกูเราบารมีกูมุ่งด้วยไม่ใช่บาเจียวเจมุลูเลยไม่ใช่บาเจียวเจมาดานเลยผู้สอนได้เด็กชิมาได้เด็กปุ๊บปุ๊บใช่ไหมแล้วก็อีกเช่นตัวมุ่งกู
ဘဟုပြုပြီးတော့မှသူများကိုလည်းအထင်မသေးဘူးကိုယ့်ကိုယ်ကိုလည်းအထင်ကြီးဘူးဆိုတာမျိုးအဲ့ဒီအတွင်းမျိုးရှိတဲ့ပုဂ္ဂိုလ်ကဒါသူတော်ကောင်းတဲ့စိတ်မျိုးသူတော်ကောင်းမယ်ကြည့်လေကပိလယဟန်ဇတ်တက်လေဒါဆက်တက်စတတ်လာတဲ့ကသူတဲ့ကြီးမာတဲ့ရယ်ဝါရဝါဖြစ်ကြီးရဲ့ရဟန္တာပုဂ္ဂိုလ်ကြီးတွေတော့အထင်မြင်သေးလားဒီကိုယ်တော်တွေကနှလုံးရင်းလုံးပြီးဘာမှသိဘူးပါဠိမောရေပွဲမှာဇာတဲ့ကိုယ်တော်တွေကမရဘူးသူကကြရတယ်ဆိုတဲ့ဘုန်းကြီးတော်အကြောင်းပြုပြီးဇာတဲ့ပုဂ္ဂိုလ်တွေဘာမှမရအလကနှလုံးရင်းလုံးတွေငါပဲရတယ်ဆိုပြီးဇာတဲ့ပုဂ္ဂိုလ်တွေကိုအထင်သေးမြင်သေးလို့သူကကိုယ်တော့အဆင့်ညစ်နေတယ်လို့ဆသွားတယ်။သူတော်ကောင်းရဲ့စိတ်တွေတော့မရှိသေးတဲ့ကြောင့်နောက်ဆုံးကပိလယဟန်အဝိစီကရဲ့ကြသွားတယ်အဆင့်ကြီးတော့သွားတယ်ပေါ့။အဲ့တော့သူရဲ့ဘုရားရှင်မှုကသူ့ကိုကာဝယ်မပေးနိုင်ဘူး။သူတော်ကောင်းရဲ့စိတ်တွေတော့ညဉ့်ညံ့တဲ့စိတ်ကလည်းအကာအကွယ်ပေးနိုင်တယ်ဒီလိုဆိုတာနော်။ဒါကြောင့်မို့ဘုရားရှိရုံလေးနဲ့အာရောနာမောဟကုန်တယ်မဟုတ်ဘူးလောဘနဲ့လုပ်နေရှိသေးတယ်ကျင့်ရမယ့်အကျင့်ကိုကျင့်မှချိန်မှန်တိုက်တယ်ပူဇော်တိုက်ဒီလိုမြင်ရမယ်ဒီလိုတွေးကြရမယ်ဟောနောက်တစ်ခုကသာသနာမှာအရေးပါဉာဏ်တရားလေးရဲ့အာဟုယဖြစ်တယ်သာသနာမှာဉာဏ်တရားရဲ့အာဟုယဖြစ်တယ်ဝိညာထရအခုကိလို့ဆိုလို့ရှိရင်တော့ဥရိကျွမ်းကျင်တဲ့လူတွေပေါ့နော်ဥရိကျွမ်းကျင်တဲ့ပုဂ္ဂိုလ်ရှိနေတယ်ဥရိပါရမီပညာရှင်တွေဆိုရင်အလောကိစ္စတခုလုံးမယ်ဆိုလို့ရှိရင်ရှိနေစီသွားကြတယ်သူရဲ့ဆုံးဖြတ်မှုသူရဲ့ဥဆောင်မှုအောက်မှာယူပြီးတော့အယောင်ဝယ်လုပ်တာပဲဖြစ်ဖြစ်ရှိနေတဲ့ဥရိနဲ့ညီအောင်လုပ်ကြအဲ့ဒါလိုပဲသာသနာတော်မှာလည်းပဲတိုင်းနိုင်ငံရဲ့စီကံဥပဒေတွေကိုတိတိကျကျသိတော့ဝိနည်းနဲ့ပတ်သက်ပြီးဆုံးဖြတ်เสียရရှိလို့ရှိရင်ဝိနည်းရတရဆိုတဲ့ပုဂ္ဂိုလ်ရှိသွားအဲ့တော့ဝိနည်းရတရဆိုတဲ့ပုဂ္ဂိုလ်ဟာဉာဏ်တော်တွေထဲမှာအလေးအရေးပါတဲ့ပုဂ္ဂိုလ်ဖြစ်တာအဲ့တော့ရေးပါတဲ့ပုဂ္ဂိုလ်ဖြစ်လာတဲ့အခါကျတော့ပြည့်ညတ်တဲ့စိတ်တော်ရာမရှိဘူးဆိုရင်သူကဘယ်လိုတွေးလဲအေးငါကဝိနည်းနဲ့ပတ်သက်ပြီးလိမ္မာကျွမ်းကျင်ကျန်တဲ့ပုဂ္ဂိုလ်တွေကငါတို့မသိကြဘူး။ဟာ။ဝိနည်းနဲ့ပတ်သက်ပြီးမိမကျွမ်းကျင်မှုဥရေနားလည်မှုဆိုတဲ့လေးကိုဗဟုပြုပြီးတော့သူ့ကိုယ်သူตาတယ်လို့ထင်တယ်သူများကအောက်တန်းကြတယ်လို့ထင်။ဒါနဲ့ခုံယူပြီးတော့သူကမမနာတက်လာ။အဲမြင့်မြတ်တဲ့စိတ်နေတော်ရာရှိတဲ့ပုဂ္ဂိုလ်ကအလုပ်မတွေ့ဘူး။အေးဝိနည်းနဲ့ကျမ်းကျမ်းရှင်လိမ္မာယံဝိနည်းတရဖြစ်ယူနေတော့ရာဂရောဒမောဟဆိုတာပြန်မှာမဟုတ်ဘူးအဲဒီချိန်မှချင်းတရားချင်းမှတာနဲ့ကုန်မှာဖြစ်တယ်ဒီအချင်းချင်းမှတာနဲ့ပူဇော်လိုက်တဲ့ပုဂ္ဂိုလ်ဖြစ်တယ်အချင်းဟာအဓိကကာဏကြတယ်လို့ယူဆတယ်အချင်းကိုတန်ဖိုးထားတယ်ဝိနည်းတရဖြစ်တဲ့ဆိုဂုံကိုတန်ဖိုးထားဘူးအကျင့်ကိုတန်ဖိုးထားပြီးတော့ဒီအကျင့်ကျင့်မှဘာကိုယ်တိုင်လိုက်နိုင်စေတော့မယ်ဒီအကျင့်ကိုတန်ဖိုးထားပြီးတော့ကိုယ်ကိုလည်းထင်ကြည်ဘူးသူများကိုလည်းအောက်တန်းမချအောက်တန်းစားလို့မယူဆဘူးထင်မသေးဘူးဒါသာသနာတော်မှာဖြစ်လေဖြစ်တာရှိတာလေပတ်သက်ပြီးမြတ်စွာဘုရားနံပါတ်၉အချက်တည်းဘာပြောလဲဓမ္မပဋိကဓမ္မပဋိကဆိုတာတရားကိုဉာဏ်နာလေအောင်ဟောနိုင်စွာရှိတယ်ဆက်ပြနိုင်စွာရှိတယ်ကလျာဏဝကရဏောကလျာဏဝါစောစေကလုံးကနော်အများနာလိုက်တဲ့စေကလုံးကောင်းတဲ့စေကလုံးတွေကိုသုံးနိုင်တယ်စကားပြောကောင်းတယ်ဆိုရင်အကြီးချင်းနေတယ်တရားဓမ္မကိုနားလည်အောင်ဟောနိုင်တယ်စွန့်ရည်တတ်တည်ရှိတယ်ပုဂ္ဂိုလ်ဓမ္မတိကတရားဟောပြောသူအဲ့လိုဓမ္မတိကဖြစ်လာလို့ရှင်လေအတွေးနှမျိုးဝင်လာတတ်တယ်
ธรรมะริกาตะอุเนตุด้วยขอเนี่ยดูกูเอ๊ะตะชู่ธรรมะริกาปกปู่เนี่ยเหรอบลูด้วยดิงาก็ฮอดะเปียวได้แต่อหอเปียวเล่มมาได้จันเนี่ยปกปู่ริกางาหลุไม่ฮอดะกูงาหลุไม่ฮอดะกูเออแล้วล่ะมหาธาตุဆိုတာဒီဓမ္မဂတိကဖြစ်မှုဟောတာပြောတာမှုကိုအကြောင်းပြုပြီးတော့ဘာလို့ကိုယ့်ကိုထင်ကြီးတယ်သူများကျတော့အောက်တန်းသားအောက်တန်းသားလို့ချင်းသေးလို့ပေါ့ဟောဒါမျိုးတွေပဲဟောစိတ်ကောင်းနှလုံးအောင်ရှိတဲ့ပုဂ္ဂိုလ်ကျတော့အဲ့လိုမတွေးဘူးတဲ့အေးဓမ္မဂတိကဖြစ်ရုံတရားဟောတာရုံနဲ့လောဘဒေါသမောဟကုန်မှာမဟုတ်ဘူးပေါ့ညာတော်ချင်းကိုစဉ္ညာကျုပ်ကိုအာထုမဘိုင်းစီဘာဉာဏ်ရောစဉ္ညာကျုပ်ကိုအာထုမတာနဲ့ပူဇော်လိုက်တဲ့ပုဂ္ဂိုလ်ချီးမွမ်းလိုက်တဲ့ပုဂ္ဂိုလ်ဖြစ်တယ်။အကျင့်ဒီတာနဲ့ဗရာဏအကျင့်ကိုဗဟုပြုတ်ပြီ။ကိုယ်ကိုယ်လည်းအထင်မကြီးဘူးသူများလည်းအထင်မသေးဘူးဒါကမှမြင့်မြတ်တဲ့စိတ်တွေဝါရရှိတဲ့သူတော်ကောင်းရဲ့အနေထားလို့ညှတ်ဆောင်ရဖြစ်တယ်။ဒါနဲ့ဓမ္မဂိကတွေကိုတတိပေးပြီးသားဖြစ်တယ်သဘောတရားတစ်ခုနော်ဘယ်လိုနှလုံးသွင်းရလဲအေးငါတရားဟောတယ်လို့ ਨੇ သဘောလားကကုံမမဟုတ်ဘူးနဝရကကုံဘုရားအရေးကြီးတယ်ဆိုတာတတိပေးတာမာယာနဲ့အတွေးတွေတွင်းပြီးလို့ရှိရင်ကပိလရဟန်းပယ်ကြလို့ကြမှာပဲဘာလို့လဲဆိုတော့မြင့်မြတ်တဲ့စိတ်ထားရှိမှမရှိတာနော်ဟုတ်ပြီဒါကသာသနာတော်မှာဒီပိဋကတ်နဲ့ဝင်ဆန့်ပြီးတော့ရှေ့ပိုင်းမှာသင်ပေါ်ကြားတဲ့ပုဂ္ဂိုလ်ပိုင်းနဲ့ပတ်သက်ပြီးပြော။နောက်အကျင့်ပိုင်းနဲ့ပတ်သက်လာတဲ့အခါကျတော့ရှိတယ်။ပฏิပတ္တိအကျင့်ကိုကျင့်လာပြီဆိုတဲ့အခါမှာခုံယူကြတာလည်းရှိတယ်။ရဟန်းတော်တွေထဲမှာငါတို့ကတော့တောရအကြောင်းမှပဲသိတယ်။နော်။တောရအကြောင်းမှပဲသိတယ်။ငါတို့ကတော့ရာသက်ပန်ပန်းတူသင်္ကန်းပဲဝတ်တယ်တို့ကတော့ပိဏ္ဍပါတိကပိဏ္ဍဘတ်တို့ဒီဆောက်ပြီးလဲဆောင်းခံပြီးမှစားတယ်ဆောင်းကတော့တာမလိုက်ဘူးကျောင်းနဲ့ကံနဲ့မနေဘူးငါတို့ကတက်တဲ့ရင်မှနေတယ်ဘုရားအကြိုက်လိုက်တယ်တုံ့တန်တဲ့မှနေတယ်မြူတဲ့ရော်တဲ့မှမနေဘူးတောတနိကအေးဘင်းပြင်မှာပဲနေထိုင်တဲ့လူတွေအချင်းကိုကျင့်တယ်ငါတို့ကတော့မအိပ်ဘူးလုံးဝကြောင်းမချဘူးထိုင်ပြီးတော့ငြိမ်းရန်တရားထုတ်တယ်ဒုတင်လို့ခေါ်တယ်ကိလေသာတွေအတင်းအကျပ်ဖယ်ထုတ်ပြတဲ့ကျင့်စဉ်အဲ့တော့ဒုတင်ကဆိုတာဟိုလောကမှာကခေါင်းပေါင်းပါပါဆင်းဆင်းရဲရဲခက်ခက်ခဲခဲကျင့်တဲ့ကျင့်တပိုးထားတဲ့ခက်ဟိုတပအကျင့်တွေကိုဆုံးရောက်တာမျိုးမဟုတ်ဘူးရသော်ဗျာဒုတိယကလို့ဆိုတာနာမည်ပေးတာတပတ်အကျင့်တွေလို့အတ္တကိလမထခန္ဓာကိုဆင်းရဲယုံတာအကျိုးရှိဆင်းရဲယုံပြမိုင်းယုံတာဖြစ်ပြီးနော်အနတ္ထအတ္တဟိတဘာဝတော်ရွှေချမ်းသာတယ်မပတ်တဲ့ဒုက္ခဆင်းရဲတယ်နာရိယအရိယပုဂ္ဂိုလ်တွေမလုပ်ဘူးဆိုတဲ့အကျင့်မျိုးမဟုတ်ဘူးဒုတိယကလို့ဆိုစွမ်းနိုင်သူတွေကျင့်ဖို့ဆိုပြီးတော့တပအကျင့်တဲကနေပြီးတော့ခွဲထုတ်ရင်ရသော်ဗျာကျင့်နေကျင့်နေအစုံးမရောက်တဲ့တပအကျင့်မျိုးကိုဒုတိယမှာလို့ဆိုပြီးဟောတာလို့ထင်ပါတယ်အဲ့တော့ဒုတိယမှာအထက်ကရာတွေမှာလည်းရှိရတာဘုန်းကြီးတို့ဒီဟိုနေတော့ဒီဘဆရာတော်ကြီးကပေးမှုတယ်ဒုတိယတေရတာဒုတိယကအကျင့်တွေမှာအထက်ကရာမှာသာရှိကြလားတဲ့ပါဠိတော်မှာရှိရလားဘုရားဟောတာဟုတ်တယ်မှာအဲ့လိုမေးလို့ဟုတ်ပါတယ်ဘုရားအင်္ဂုတ္တရထဲမှာဒုတိယကနဲ့ပတ်သက်တဲ့တုတ်တန်ရှိပါတယ်အခုဒီသံဃာရိကတုတ်မှာလည်းမြတ်စွာဘုရားဒုတိယကအကျင့်၉မျိုးဒုတိယ33မျိုးကိုတော့ထည့်ပြီးတော့အမျိုး33မဟုတ်ပဲနဲ့ဒုတိယအကျင့်၉မျိုးအဲတချို့နေရာတွေမှာ၅ခုလောက်ပြတာရှိတယ်73ခုလုံးအပြည့်စုံမဟုတ်ဘူးဒီမှာ9ခုပြတာကျန်တာတွေကဘာဖြစ်လို့
မပြတယ်လေဆိုရင်တန်တူဒူရင်ဆောင်တဲ့ပုဂ္ဂိုလ်ကိုတိစီရိဒူရင်ဆောင်ဖို့မခက်ခဲလို့တန်တူနဲ့တိစီရိကိုရောလိုက်တဲ့သဘောတဲ့ဒါကတိကာကအရှင်းပြတဲ့စကား။နောက်ပိန်ဝတ်ဒူရင်ဆောင်နေတဲ့ပုဂ္ဂိုလ်ဟာသဗ္ဗရတ္တစွာတိဆိုတဲ့ဒူရင်ဒါကဆောင်ဖို့မခက်ရင်ဒီထဲမှာလည်းရောပြလိုက်တယ်။ဧကတနိဒူရင်ဆောင်တဲ့ပုဂ္ဂိုလ်ကိုခလူပစ္ဆာဗတ္တိကပဋ္ဌပိဋကတော့ဆိုခက်ခဲမှုမရှိဘူးဒီထဲမှာပဲထည့်သွင်းလိုက်အဲ့တော့ကျန်တဲ့၄ခုကိုနာမည်မထုတ်ပေမဲ့လို့အမေရောအားဖြင့်ဒီ၉ခုနဲ့ပဲညှက်ဆောင်ပြဒီမှာဟောတာရှင်မဂ္ဂမမထေမြတ်ကြီးဆိုလို့ရှိရင်ယာတ္တပံဒူရင်ကျင့်ကိုကျင့်သုံးပါယာတ္တပံတော့အကြောင်းနေသွားတာအသက်120ရှိတယ်အသက်ကြီးလို့အိုမင်းရင်းရော်တဲ့အချိန်မှာအသက်ရဲ့ကြီးလို့နော်တကြီးလာပြီဆိုတဲ့အခါမှာရသော်ပြားကအမိတ်ရှိဦးတယ်ကတ္တဘာတဲ့အသက်ကြီးပြီဆိုတော့တဲ့တန်ခါးတွေနဲ့နေပါအောင်လားဘာဖြစ်လို့တော်တယ်ရှိနေတယ်လဲနော်ရှင်မကတော့တပီးတော့တော်တယ်မှနေရတာချမ်းသာပါတယ်ဗျာအသက်လုံးတော်တယ်နေပါအရိယကိန်းပြောတယ်ဆိုရှင်မဂ္ဂဝါကြီးရဲ့သင်္ကန်းကပါဠိကသင်္ကန်းဆိုတော့ရည်လာတဲ့အပိုင်းတွေကိုထပ်ထပ်ပိုးပြီးတော့ချုပ်သွားတဲ့အခါသင်္ကန်းကြီးကတော်တော်လေးလံတာထပ်တယ်အဖာတွေများတာဒီခါတော့မြတ်စွာဘုရားကကတ္တဗတ္တကာရကမတွေထူတဲ့သင်္ကန်းလေးလက်ခံပြီးတော့ဝတ်ပါအောင်လားပါဠိကသင်္ကန်းကြီးတစ်တလုံးဝေါ်လာတာဂျာမန်လူရှင်ရှင်ဘုရားတပီးတော့ပါဠိကသင်္ကန်းနဲ့ချက်လာပါလေသူဒူတင်နေကိုဖြတ်တော့နော်ဒါလည်းမှကျင်တော့ဆောက်ပြီးသွားတာဒါကြောင့်မလို့ဒူတင်ကအရင်ကအင်တရက်ဝယ်လို့နဲ့ချီချူးပြောက်စားရတဲ့ပုဂ္ဂိုလ်မျက်ကြီးဖြစ်ခဲ့နော်အဲ့လိုဒါလည်းမှတော့အကြောင်းမှနေခဲ့တဲ့ရှင်မာကတ္တဝါတို့ပုဂ္ဂိုလ်မျိုးအင်မတန်မြင့်မြတ်တဲ့စိတ်နေသဘောထားနဲ့ငါကဒူတင်ဆောက်တည်တဲ့ပုဂ္ဂိုလ်ကျန်တဲ့ပုဂ္ဂိုလ်တွေကဘာဒူတင်မှမရဘူးလို့ဆိုပြီးတော့အထင်သေးအမြင်လေးမဟုတ်ဘူးတဲ့ပုဂ္ဂိုလ်သူတို့လည်းထင်ကြီးတာမျိုးမဟုတ်ဘူးအဲ့လိုမဟုတ်တဲ့ပုဂ္ဂိုလ်တွေကဒူရင်ဆောက်တည်တာကိုအကြောင်းပြုပြီးတော့ငါတို့ကတော့နော်ဒူရင်ဆောက်တည်ရဲ့ငါတို့ကတိစီဝိဒူရင်ဆောက်တည်ရဲ့ငါတို့ကဘန္နသူဒူရင်ဆောက်တည်ဆိုတဲ့ကိုယ့်ရဲ့အကျင့်တရားပေါ်မှာဆင်ញံသုံးတတ်ပြီးတော့ဘာဖြစ်လဲလို့ဆိုကျန်တဲ့ပုဂ္ဂိုလ်ကြီးကိုထင်ရင်းမြင်သည်ဆိုအတွေးကြီးဝင်လာတတ်တယ်။ငါတို့ကတော့ဒူရင်တွေဆောက်ပြပြီးတော့နေကျန်တဲ့ပုဂ္ဂိုလ်ကြီးကငါလိုမချင့်နိုင်ပါဘူးလို့ဆိုပြီးတော့ကိုယ့်ရဲ့ချင့်သုံးမှုကိုကိုယ့်ရဲ့ချင့်သုံးမှုကိုအကြောင်းပြုပြီးတော့ကိုယ့်ကိုချင့်ကြည့်တဲ့သူများကိုထင်သေးတယ်ဆိုတဲ့စိတ်တော်ရားကြီးဝင်လာတတ်တယ်။အဲ့ဒါကြောင့်မလို့သူတော်ကောင်းတွေတွေးတယ်လို့အေးဒူရင်ချင်းလေးချင်းရုံနဲ့တော့လောဘဒေါသမောဟဆိုတာကုန်မှမဟုတ်သေးဘူး။သူကတိရတဲ့မျိုးပဲရှိသေးတာရှေ့မှာကျင့်နေရပြီအများရှိတယ်လောဘဒေါသမောဟတွေကုန်မှာမဟုတ်ဘူးလောဘဒေါသမောဟကုန်ဖို့မဂ္ဂရှင်ပါကျင့်နေရလို့ပြီးပြီးဆိုသေးချင်အောင်ကျင့်တဲ့မျိုးကိုအထောက်အမှဖြစ်တယ်လို့အဲ့လိုကျင့်မှသာနဲ့ပူဇော်လိုက်တဲ့ပုဂ္ဂိုလ်ဖြစ်မှာလို့အကျင့်တရားကိုဗဟုပြုပြီးတော့မှသူတော်ကလို့ထင်သေးမှုကိုယ့်ကိုယ်ထင်ကြီးမှုဆိုတာဒီကရှောင်ရှားပြီးတော့မိမိจิตလုံးနဲ့ပေါ်မှာဖြစ်ဆက်ပြီးတော့ကောင်းမြတ်တဲ့အကျင့်ကိုဆက်လက်ခြင်းလုံးပူတာပြုတယ်ပေါ့ဒါကသူတော်ကောင်းကြီးမြင့်မြတ်တဲ့ပုဂ္ဂိုလ်တကယ်ရင်မမြင့်မြတ်ဘူးဆိုလို့ရှိရင်တခါတရံကြားလိုက်တယ်နော်ဒါတော့ကမိလို့စားတာတတ်တတ်လို့စားတယ်ဂျန်တဲ့ပုဂ္ဂိုလ်တွေကဝေဒာလေးကြီးမှာဘလူးဝင်သွားတယ်လို့စားလိုက်တဲ့အသားတွေနော်တတ်တတ်လို့စားတာကိုဂုံယူပြီးတော့တတ်တတ်မစားတဲ့ပုဂ္ဂိုလ်တွေကိုထင်သေးမြင်သေးလို့ဆံမျိုးချစ်ချစ်တယ်။ဒီလိုဆုံးလို့တော့အဲလိုကိုကျင့်မှုတစ်ခုပေါ်မှာထင်ကြီးကိုယ့်ရဲ့ခုံကြီးတစ်ခုပေါ်မှာဒီစိတ်ကောင်းနှလုံးကောင်းမရှိဘူးဆိုရင်ကြံတဲ့ပုဂ္ဂိုလ်တွေထင်သေးမြင်သေးဆက်ဆံတတ်တယ်။အဲ့ဒါကသူတော်ကောင်းမဟုတ်ဘူးဒီလိုမျက်စောက်ပြဟောလို့ဖြစ်ဘူးနော်။ဒါကအကျင့်တိလာပိုင်းနဲ့ပတ်သက်ပြီးမျက်စောက်ပြဟောတာ16ချက်ထိအောင်ဒူရင်ကုန်းမျိုးနဲ့16ချက်ထိအောင်ခုလိုကျင့်တည်လာတိုင်းအခြေခံတိုင်းကိုဟောပြီးတော့
ที่ได้เส้นเนี่ยสันติอารีเนี่ยปัจจัยเนี่ยมันจะสอนอย่างเสียหายเนี่ยถ้าเจตสิกรู้เนี่ยปัจจัยอีกว่าอมยินดีบุเชกันไม่ไปสิเอริยันนี่ธรรมชาติเจตสิกรู้ปีปีเนี่ยเจตสิกรู้อาทุลปัจจัยมันจะยาลาบาลีเนี่ยทุติยาจะยาลาบาลีเนี่ยตติยาจะยาลาบาลีเสด็จพระจะยาลาบาลีรูปะจะเลี้ยงบุเนี่ยมันอยู่ด้านไหนเนี่ยการเราอายุเนี่ยก็เกิดเสียด้วย วิเวกัสสะปิติทุกขะเลยสิ่งนี้วันนั้นเดียร์เองเก่งกว่าตัวลูกที่เดียร์เองเก่งกว่าตัวลูกคำว่าอายุนี้ก็เก่งกว่าตัวลูกเรื่องนั้นไม่ชอบเชื่อปัญหาเลยปิติทุกขะสิ่งนี้ปัจจุบันยูขันธ์ไหนเนี่ยยาสินไหนแต่ว่าตมาดีสะปิติทุกขะเลยครับปัจจุบันสันตวารีเนี่ย สอนอาจารย์ยาละเนี่ยปีติทุกข์มีอยู่เลยตัวบุตรทุติยาสามาเสนาตมารีเยสอนอาจารย์ยาละเนี่ยปีติทุกข์มีอยู่ขันธ์ไหนเนี่ยทุติยาสามเสนแต่ว่าตมารีสอนอาวุธมีอะไรเนี่ยครับปีติกันเนี่ยรู้ทันตอนนี้ปีติปะปะเรตุขะในปีติกะตุขะเลยสิปีติเกเนี่ยยิ่งเด็ดเด็ดชั้นนั้นอยู่ขันธ์ไหนเนี่ยสิทันยาสามเสน ชั้นอาสุรากุเวปเชชาอุปิขาตุขาเป็นความสุดยอดเลยชั้นนั้นอยู่รูปแบบชั้นนั้นเพราะถ้าเจริญเจริญชั้นนั้นเส้นเส้นยาวตัวที่ที่อ่ะที่ที่อื่นอ่ะมาเนี่ยอื่นเวลาไหนเนี่ยที่เราสั่งเลยยาอะไรพวกนี้เราไปดูยานารุกัวนะเพราะเวลาเวลาไหนเนี่ย เราจะย่าเลยดูยาจะย่าเลยจะย่าจะย่าเลยสงฆ์จะจันเนปุโกรียดีเช่นยาวูอ๋อดูยาจันเนปุโกรียดีเช่นยาวูงาลูกพระเมษันดูยาจันดูยาจันสงฆ์จะมาย่าจะรู้สบิเอ็งรู้ดูยาจันเนี่ยงาย่าเลยดูรู้ไม่ยาวูรู้ดูยาเลยเอ็งดูยาโกกะมานาดูยาจะตัวเอร่าอัตุกันดานะกูกูปูเอ็งจีบีตุนยาจันเอาดานจันเอ็งเทนดีตัว เจ็ดที่พอที่เราสรุปนะเอ๊ะยศวิญญาณเอ๊ะเรื่องมันดุยเนี่ยตัวเราต้องดีใจเนี่ยเนี่ยแต่สิ่งที่เราเรียนสิ่งที่พูดไปจะเราดุยเรื่องสุดแต่เราสั่งสานะธรรมะปฏิสันนิเวศานสันนิเวศานเช่นผิดตัวสันนิเวศานในเรื่องเมลูยศวิญญาณก็พอ ตนาเกี่ยวว่ายี่จีเลยเอริมาปริเวสานัตวาปฏิยาปิโคอัตตมยะตาเขาจะประกาศตนาเกี่ยวว่ายี่จีเลยทีนี้มาอัตตมยะตาส่วนเจ้าเลวเนี่ยตัวนะเนี่ยจะน่ารู้มาตรงนี้อัตตมยะที่เราตัวนะเนี่ยจะน่าตาลุมาตรงนี้อัตตมยะตาลุตัวเนี่ยได้แบบนี้สังเกตุว่าโอ้ ทุลิชาจะเสียตัมมยาสุตัมสุทุหานะทุหาจะมยาสุผิดตายะนิพพัตตาตัมมยาลุสุติตายะนิพพัตตาตายะนิพพัตโตตัมมยงฐานะจีเดทาสุระภาวียุนะโลสุเรขะตัณหาวียุนะสุรุระ ดูเรื่องว่าปุถุชนทั้งหลายเราสั่งตระหนักทั้งหลายทั้งหมดตระหนักทั้งหมดทั้งหมดเนี่ยจะสั่งให้ขอเราทุกข์ใครรู้ทั้งหมดเนี่ยเขาจะจับดีก็เบี้ยวละจันทร์ที่เกิดมาเนี่ยป้องมีมันตระหนักก็อุศมตระหนักเนี่ยแล้วสวดยาละตระหนักกูที่กระทำทำดีก็ขอเราเลยเพราะว่านิติตระกูลเหตุการณ์เราสมานะตระหนักเบี้ยวละเอาใจหน้าบอกว่านิติโกสวดเนี่ยตระหนักเป็นเราเบี้ยว เพราะว่าอุสังบีโร่ทุลุกาตนาเอรีตนาสุราเอ็มดามาติดาเชิญชาลูกินเล็บเช่นนี้ตัวตนมาฮะนั่นเป็นตั้งบีโร่มาขอเจ้าเนาะสูญเด็กเดียวมีเช่นนั้นจ้ะตามยาเอรันเนี่ยเอรันก็ทุลุกาในหาลูกดูเบี้ยวเลยทุกคนเนาะสาวิจันนันเดินมือเดินไปก่อนเลยด้วยเลยเด็กกระดาษสุดเลยเจ้าเล่มนี้ชิ
တန်တော်တိတိတက္ကရောလို့ဆိုရင်တက္ကရာအတိတ်ပဲနှစ်ခုရှိတယ်။ဘုရားဟောတဲ့အတိုင်းလိုင်းနာချက်သုံးတာကိုလည်းတက္ကရာလို့ခေါ်တယ်။နောက်တစ်ခုကတက္ကရာဆိုတာသူများပစ္စည်းကိုခိုးယူတဲ့သခိုးကိုတက္ကရာလို့ခေါ်တယ်။အဲဒီတက္ကရာလို့ခေါ်တဲ့အခါဘာဖြစ်လို့တဆိုတဲ့စကားလုံးကိုသုံးတာလုံးလို့ဆိုတဲ့အခါမှာတက္ကရာကျမ်းလေးကိုကြည့်ရှုနိုင်တဲ့ဆရာတော်ဥဒိကန္နတာအမေရှိသွားတာအမေရှိတယ်တက္ကရာကျမ်းမှာမခေါ်ခြင်းတော့အောင်ယွန်းစရာကောင်းတဲ့အလုပ်တစ်ခုပေါ့လူသားထဲမှာရှက်စရာကောင်းတဲ့အလုပ်တစ်ခုပါလဲဆိုခိုးမှုပေါ့သူခင်တဲ့သူပေါ့နော်အဲ့ဒီခိုးမှုဟာထုတ်ပြီးတော့မပြောခြင်းလို့တက္ကရာအဟွာလုံးတဲ့အကောင်ကိုပြောတာတဲ့နော်သခိုးအဟွာလုံးတဲ့အကောင်ခေါ်ထုတ်ပြီးတော့မပြောခြင်းလို့အဟွာလုံးတဲ့အကောင်ကိုပြောတယ်ဒါလည်းပဲတန်လျာအဟွာကနေလှုပ်ထားတာလို့ဒီလိုပြောရမယ်လို့အတိတ်ပဲပြောပါပေါ့နော်ဆိုလိုတာကတော့ဒီနေရာမှာတဆွန်တဏှာကိုရည်မြွန်းပြီးတော့ပြောရစရာတန်လျာဆိုတာတဏှာကနေဖန်တီးထုတ်လုပ်ထားသူဆိုတာဘုရားပြောတာလို့ပုထုရှင်တရားဆိုပါတော့အဲ့ဒီတဏှာကနေတဏှာကြောင့်ဖြစ်နေတဲ့ပုထုဇဉ်ကြီးရဲ့ဘဝမျိုးကိုတဏှယတာတဏှယတာဆိုထုတ်လို့တဲ့တဏှာကိုတွိုင်းအဲ့ဒီထုတ်လို့တဲ့တဏှာမရှိတာကိုအတဏှယတာလို့ဒီလိုပြောတာတဏှာမရှိဘူးအဲ့တော့ဆိုလိုတာကဒီတဏှာဘက်ပေါ်မှာလည်းတွေ့တာနဲ့တဏှာမရှိဘူးမြတ်စွာဘုရားအရေးထားတယ်အစဉ်မြင်တဲ့တရားမှာလည်းလူရဲ့တွေ့တယ်လေတွေ့တယ်တလောအစင်းမြင့်တာမပြောနဲ့တရားထိုင်တဲ့အခါမှာအေးတဏှာကြီးလုံးထိုင်နိုင်တယ်တနည်းကိုဘယ်နှချိန်ထိုင်နိုင်လဲတမာတိလောက်ကောင်းလဲဆိုတာလေးတော့မှပဲရှင်းတတ်နေတာသူကတွေ့တာမှုတွေရှိတာကိုရထားတဲ့တရားဓမ္မတွေပေါ်မှာတွေ့တာတာကိုဓမ္မရာဂဟုခေါ်တယ်ဓမ္မရာဂဓမ္မနန္ဒီကိုရထားတဲ့ဝိပဿနာဉာဏ်တွေပေါ်မှာလည်းတွေ့တာမှုဆိုဖြစ်တတ်တယ်ပေါ့ဒါကြောင့်မို့ပရဝေဒန်ဒုတိယသာတတိယသာသုဒ္ဓကံလို့ဆိုနေဒီအစံအဆင့်ကိုရထားပြီပဲလို့အဲ့ဒီအစံအဆင့်ပေါ်မှာကွတာမှုတဏှာကင်းဖို့ဆက်ဆောင်ပြန်ဟောတယ်တဏှာကင်းဖို့ကအရေးကြီးတယ်ဆိုတာကိုဟောတယ်သူကျန်တော့ခုနရှေ့ပိုင်းကဟောတာဒီနေ့မတူတော့ဘူးတဏှာကင်းဖို့အရေးကြီးတယ်ယေနယေနဟိမိညတိတတော်တန်ဟောတိအညထာဝိပဿနာရှုမြင်ခြင်းနဲ့ကြည့်လိုက်ပဲဆိုရင်ကိုထင်းတဲ့အတိုင်းတလို့ရည်ပဲဖြစ်ကိုထင်းတာကဒီလိုဖြစ်လာတာကတည်းဘယ်ကြပဲဖြစ်ဖြစ်သင်္ခါရတရားတွေဟာယေနယေနဟိမေယတိတံဟောတိအညထာတမျိုးတစ်ပုံပြောင်းသွားတာရှိတယ်ကိုကရဲတယ်ထင်ပေမဲ့မမြဲဘူးကိုကချမ်းသာတယ်ထင်ပေမဲ့ဆင်းရဲတယ်ကိုကကိုလုံးလို့ရတယ်ကိုပိုင်တယ်ကိုလိုတိုင်းဖြစ်တယ်လို့ထင်နေပဲလို့အော်မဖြစ်တာဘူးတဲ့ဒါကြောင့်ယေနယေနဟိမေယတိကိုထင်တဲ့အတိုင်းနေမှန်တယ်တတော်တန်ဟောတိအညထာထင်တာတွေဟာတလွဲတွေကြီးပဲဖြစ်တယ်လို့ဒီလိုပြောတာအဲ့ဒါဘယ်လိုလဲဒုတိယဆန်တတိယဆန်ဆိုတာလေသင်္ခါရထဲမှာပါတယ်အဲ့တော့အဲ့ဒါလို့ဝိပဿနာဉာဏ်နဲ့မကြည့်နိုင်ဘူးဆိုလို့ရှိရင်ဒါထင်တဲ့အတိုင်းမဖြစ်ဘူးသင်္ခါရတရားဆိုတာတလွဲပဲဖြစ်တယ်လို့အနိစ္စသဘောကိုမရှိနိုင်ဘူးလို့ဆိုလို့ရှိရင်မမနတ်တက်ပါမယ်ကြွတာမှုတွေအတ္တမမဒါငါတရားငါသမာဓိနဲ့ဆုံပြီးတော့တဏှာရဲ့ကြွတာမှုတွေဖြစ်လာနိုင်တယ်ဒါအမှန်တန်အစင်းမြင့်သွားတာမြတ်စွာဘုရားဟောတာနော်ကြွတာမှုတွေဖြစ်လာနိုင်တယ်ဒါကိုကြွတာမှုကင်းဖို့လေမြတ်စွာဘုရားကဟောတယ်ဆိုပြီးတော့ကြွတာမှုကင်းမှုဟိုတာလေပကူထားပြီးတော့အဲ့ဒီသံသမာဘတ်တွေပေါ်မှာသံသမာဘတ်တွေကိုအကြောင်းပြုပြီးတော့ကိုကိုကိုဘယ်တော့မှထက်တန်းကြတယ်လို့မထင်ဘူးသံသမာဘတ်မရတဲ့ပုဂ္ဂိုလ်တွေကိုလည်းအထင်မသေးဘူးဒါသူတော်ကောင်းရဲ့အတွေ့ပါလို့ဆိုဒီစိတ်ကြီးအောင်တက်လာတာနော်ဘုန်းကြီးရဲ့အဲ့တော့မြင့်မြတ်တဲ့စိတ်နေသဘောထားဆိုတာဒီနေရာမှာအဓိကထားပြီးတော့ပြောနေတာဟာဒီမာနတရားဟာမတမအရေးကြီးတယ်မာနတရားဆိုတာကိုယ့်ရဲ့ရည်ချင်းတစ်ခုပေါ်မှာ
ကြည့်ပြီးတော့ကိုကသာတယ်သူကမသာသူကအောက်တန်းကြတယ်ဆိုတော့ဒီအတွေးမာနနဲ့ပတ်သက်တဲ့အတွေးကြီးတွေဒီနေရာမှာစာပေကျမ်းစာမှာဆိုထားတာရှိတယ်မာနနဲ့ဒိဋ္ဌိဒိဋ္ဌိနဲ့မာနအဘိဓမ္မာသဘောအရဒီနှစ်ခုဟာစဉ်းစားစရာမျိုးတစ်ခုပြောဒိဋ္ဌိနဲ့မာနဟာတူတူမရှင်ဘူးဆိုတာပြီးမှသိနေတော့စိတ်တစ်ခုထဲမှာသူဘယ်တော့မှမတွေ့မာနဖြစ်တဲ့စိတ်မှာဒိဋ္ဌိမဖြစ်ဘူးဒိဋ္ဌိဖြစ်တဲ့စိတ်မှာမာနမဖြစ်ဘူးဆိုတာရှိတယ်။ဘာဖြစ်လို့မဖြစ်တာလဲလို့အကြောင်းပြတဲ့အခါမှာအာရင်တူးနေလို့ဆိုတဲ့အကြောင်းပြလေးရှိတယ်ပေါ့ကုလူတဲမှာရှင်နေကြီးနဲ့ကောင်မအောင်ဘူးဆိုဒါပေမဲ့လို့ discovery channel ကိုကြည့်မယ်ဆိုလို့ရှင်တော့ခေါင်းဆောင်တော့ရှင်နေလေးဆိုတာပိုတော့ထားတာရှိတယ်ဒါပေမဲ့ရှင်နေဆိုတဲ့အကောင်ကြီးကအုပ်လိုက်နေတာအုပ်လိုက်နေတဲ့အတွက်ကြောင့်နောက်လိုက်ဆိုရင်တော့တူတူနေလို့ရတယ်ခေါင်းဆောင်ဆိုရင်တော့တူတူနေမှနေမှာပေါ့နော်ရှင်နေလေးကအုပ်နဲ့နေကြတာတကောင်တည်းနေတာမဟုတ်ဘူးအဲ့တော့ဆိုလိုတာကဒီအရင်ချင်းချင်းပြိုင်နေလို့သူတို့မရှင်ဘူးဆိုတော့အတိတ်ကအစဉ်းစားရတယ်ဖြစ်တယ်စဉ်းစားရတယ်ဖြစ်တယ်လို့စဉ်းစားရမယ်လို့ဆိုစိတ်တစ်ခုထဲမှာစေတသိက်တစ်ခုမရှင်ဘူးဆိုရင်ဘာကြောင့်မရှင်တာလို့မေးတဲ့အခါမှာအာယုံချင်းမတူလို့ဖြေတဲ့အဖြေကအဓိကထားဒါဆိုရှင်ပြီဆိုရင်အာရည်ရင်တူရမယ်၊ပြည်အောင်တူရင်တူရမယ်ဆိုတာပါ။အဲ့ဒီထဲမှာအဓိကကျတာအာယုံပြူရာကြီးတူဖို့ကပိုအရေးကြီးတယ်ပေါ့။အာယုံကိုပြန်သွားလို့ရှင်စိတ်တစ်ခုနဲ့ဒီစိတ်တစ်ခုထဲမှာစေတသိက်နှစ်ခုအာယုံရင်းမတူဘူးဆိုလို့ရှင်ရှင်းလို့မရဘူး။ဆိုပါလို့ကရုဏာနဲ့မုဒိတာကရုဏာကဒုက္ခရောက်နေတဲ့အပေါ်မှာတဏှာကမုဒိတာကချမ်းသာနေတဲ့ပုဂ္ဂိုလ်ပေါ်မှာဝမ်းသာတာ။အာယံပြုတာချင်းကွဲပြားချမ်းသာနေကြတယ်။ဒါကြောင့်မလို့ဒီမရှင်ဘူးသဘာဝကြတယ်။အခုဒိဋ္ဌိနဲ့မာနကြတယ်။အဲ့လိုအာယံနဲ့မပြောဘဲနဲ့အင်းအားချင်းမတူလို့လို့ဆိုရဲအားကြရင်ဘာဖြစ်သွားလို့ဆိုတော့တန်ယောဂလက္ခဏာ၄ပါးတဘာထပ်တော့မလို့အဓိပ္ပာယ်မျိုးရောက်သွားပေါ့နော်။အဲ့တော့ဖြစ်တင်တာကဘာလို့ဆိုလို့ရှိရင်ဒိဋ္ဌိကဘာကိုအာယံပြုတာတော့ဆိုလို့ရှိရင်သူ့ရဲ့အယူအဆကိုအာရုံပြုတယ်။သူ့ရဲ့အယူအဆအမြင်ကိုအာရုံပြုတယ်။မာနကဘာကိုအာရုံပြုတာလဲဆိုတာအယီချင်းကိုအာရုံပြုတယ်။ဟောအာရုံပြုတာနဲ့ကွဲတယ်။ဒိဋ္ဌိကအမြင်ကိုအာရုံပြုတယ်။မာနကအယီချင်းကိုအာရုံပြုတယ်။အဲ့တော့အာရုံပြုတာချင်းမတူသည့်အတွက်ကြောင့်ဒီနှစ်ခုဟာတူတူမရှင်းဘူး။သို့သောအဘိဓမ္မာကျမ်းဂန်တွေတော်တော်များများအရအားချင်းပြိုင်လို့ဆိုတာကိုပဲအဓိကထားပြီးတော့ရှိလေရှိလေဒါလည်းစဉ်းစားရလေးတစ်ခုကိုပြောတာနော်မာနဆိုတာကိုယ့်ရဲ့အယီချင်းကိုအာရုံပြုတာမှန်တယ်ကမာနလို့ပြောလို့ရရှင်ဘုရတာမထေရတရားတို့တရားမြတ်မရတဲ့ချက်နဲ့ဒီမာနပါအင်္ဂုတ္တရဲ့အင်္ဂုတ္တပါဠိတော်မှာရှင်ဘုအနုရုဒ္ဓတုတ်ဆိုတာရှိတယ်အဲ့ဒီအနုရုဒ္ဓတုတ်မှာရှင်ဘုရတာကတရားတရားမြတ်မရနိုင်တဲ့အခါရှင်သာရိပုတ္တရာကိုချဉ်ကပ်ပြီးတော့မေးအရှင်မြားတဲ့တပည့်တော်စัจ java လာတထောင်ကိုတထိုင်နေနဲ့ချိန်နိုင်ပါလေတိဗ္ဗစကုမတပည့်တော်မှာသမာဓိတွေလည်းကောင်းတယ်ဝိရိယတွေလည်းကောင်းတယ်တတိတွေလည်းကောင်းဒါပေမဲ့ခုချိန်ဒီအာတော်မကုန်သေးဘူးဘာဖြစ်လို့လဲသူတွေးနေအဲ့ဒါကိုရှင်သာရိပုတ္တရာကထောက်ပြတယ်ငါရှင်ရုဒ္ဒရာတဲ့စัจ java လာတထောင်ကိုတပြိုင်နဲ့ချိနိုင်တယ်ဆိုတော့ငါရှင်မှာမာနဖြစ်နေတာအဲ့ဒီမာနဖယ်လိုက်တာငါတရားလေးအထုတ်တယ်တမာရီလည်းကောင်းတယ်ဝိရိယလည်းကောင်းတယ်တတိလည်းကောင်းတယ်သူတွေးတာဟာဥဒိစ္စဖြစ်နေတာစိတ်မကြိမ်မသက်တည်ဖြစ်နေတာအဲ့ဒါဖယ်လိုက်ပါဘာဖြစ်လို့များကိလေသာအာသဝတွေကမကုံတာလည်းမလွတ်ရတာလည်းသူတွေးတာကုက္ကုစဖြစ်တာဟုတ်ဒီလိုဖြေတာရှိနော်အဲ့တော့ကုက္ကုဆာစာရေးချမ်းညာထဲမှာတော်တော်များများကုက္ကုဆာနှစ်မျိုးပဲအာရုံပြုတယ်နှစ်မျိုးပဲပြပါတော့ဆိုလို့ရှိရင်
ပြုလုပ်ပြီးတဲ့အကုသိုလ်မပြုလုပ်ပြီးတဲ့ကုသိုလ်အဲ့ဒါနဲ့ပတ်သက်ပြီးတော့နော်ကတ္တကတ္တဒုသောစနာလို့ဆိုတယ်ကောင်းတာတွေကိုမလုပ်ပြီးမကောင်းတာကိုလုပ်ပြီးတယ်ဆိုရယ်အဲ့ဒီနှစ်ချက်အတွက်စိတ်ကူပါနဲ့သဘောပုဂ္ဂိုလ်ဆရာခေါ်တယ်အခုဒီအနုရုဒ္ဓတုတ်ကိုထောက်လိုက်မယ်ဆိုလို့ရှိရင်နောက်ထပ်တစ်ခုထပ်တော့ပါလဲဆိုလောက်ရတဲ့နဲ့မဖြစ်တာလေပုဂ္ဂိုလ်ဆရာတရားဖြစ်နေခုချိန်ကြီးဉာဏ်တော်ဖြစ်ဘူးသောတာပန်မဖြစ်ဘူးဆိုရင်ဒါကပုဂ္ဂိုလ်ဆရာဒီလိုဆိုလို့အဲ့ဒီ၃မျိုးတတ္တိယမျိုးစားကိုဘယ်မှာပြအောင်လို့ဆိုလို့ရှိရင်ဆုလနေရတာပါဠိလိုမဟာနေရတာပါဠိလိုပုဂ္ဂိုလ်ဆရာအကြောင်းရေးတဲ့အခါမှာပါတယ်သုံးမျိုးပိုက်ရမယ်ပေါ့အပြီးတော့မှကျမ်းစာတွေမှာနှစ်မျိုးပဲရေးရရှိနေသုံးမျိုးရှိတယ်ဒီလိုမှိုက်အဲ့တော့ဒီမှာအခုဆိုလိုတာကသံသမာဓိနဲ့တတ်တက်လာပြီးတော့နော်ဒီမာနတက်အဲ့ဒီလိုဘာမင်းစားနိုင်တယ်ကျန်တဲ့ပုဂ္ဂိုလ်တွေဝင်စားနိုင်ဖို့ဆိုတာဓမ္မာနလို့ခေါ်တာပေါ့အဲ့ဒီမာနအတွေးတွေကိုမျက်စောင်ရမတွေးဘူးအမှန်ကန်တဲ့အတွေးတဏ္ဍာရကကြီးမှုရာရည်ကြီးတဲ့ကိုချင်းတဲ့အတိုင်းဘယ်ဟာမှမဖြစ်ဘူးသင်္ခါရရဲ့ဘောကိုဆင်ခြင်သုံးသပ်ရမယ်အဲ့ဒါကိုအကြောင်းပြုပြီးတော့ကိုယ့်ကိုအထင်ကြီးတဲ့သူတော်ကိုအထင်သေးတဲ့စိတ်တွေသဘောထားမျိုးတွေမထားရဘူးလို့ယသောမြတ်ဟောကြားလို့ဖြစ်တယ်အဲ့ဒီအနေနဲ့တစ်ဆင့်တက်သွားလိုက်တဲ့အခါကျအရူပဇံ၄ခုပေါ့နော်ဒါတွေကအဲ့ဒီအဆင့်မြင့်တော့အရူပဇံ၄ခုရူပဇံလေးကိုကြော်ဖြတ်ပြီးတော့အာယုန်ကြီးပြောင်းပြောင်းပြီးတော့ဖယ်သွားတာအဆင့်တက်သွားတာအာယုန်ပြောင်းပြီးတော့အဆင့်တက်တာခုနတုန်းကရူပဇံလေးတုန်းကတော့အင်္ဂါရက်တွေကိုဖယ်ရှားပြီးတော့တက်တာဇံအင်္ဂါတွေကိုဖယ်ရှားပြီးတော့တက်တာအခုဇံအင်္ဂါကဖယ်ရှားစရာမရှိတော့ဘူးဇံဆိုရင်အနည်းဆုံးဥပိ္ပခာနဲ့ဧကကတာနှစ်ခုရှိရမယ်အဲ့တော့ဆိုင်ငါကိုဖယ်ရှားပြီးတက်တဲ့ဤစနစ်ကိုပြောင်းပြီးတော့အာယုံပြောင်းပြီးတော့တက်တဲ့ဤစနစ်နဲ့သွားတော့အရူပဇံ၄ခုရတယ်လို့အကျဉ်းအဖြစ်မှတ်တယ်เนาะအာယုံပြောင်းလိုက်တာနဲ့တစ်ဆင့်ပြီးတစ်ဆင့်တက်အဲ့ဒီအရူပဇံ၄မျိုးရလာတဲ့ပုံပုံတွေမှာလည်းအခုလိုမာလာတရားတွေဝင်လာတတ်တယ်အဲ့လိုဝင်လာတတ်ပြီးတော့အတွေးတွေတွဲလို့ရှိရင်ဒါသူတော်ကောင်းအတွေးတွေကပျောက်သွားတယ်အဲ့တော့သူတော်ကောင်းတွေကျတော့ဘယ်လိုတွေးရမလဲဆိုเอ๊ะဒီတဏှာဘက်ကိုတွေ့တာနေတာမကောင်းမတွေ့တာရဘူးလို့မြတ်စွာဘုရားကတဏှာကင်းဖို့ပဲခေါ်တယ်လူသမီးတွေဟာကိုယ်တင်တဲ့အတိုင်းတစ်ခုမှမဖြစ်ဘူးလွယ်လွယ်ပါပါဖြစ်နိုင်တယ်ဆိုတဲ့ဝိပဿနာဉာဏ်နဲ့ရှုရှင်ခြင်းကိုလိုအပ်တယ်အဲ့ဒါကြောင့်မလို့ဒီတဏှာဘက်တွေအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့မာနတရားနဲ့ကိုယ်ကိုချင်းကြီးကတော့သူများကိုထင်သေးတာဆိုတဲ့သိသိနဲ့စိတ်တွေသဘောထားနေတယ်ဖယ်ရှားပြန်တယ်အဲ့လိုဖယ်ရှားနိုင်မှာသူတော်ကောင်းဖြစ်တယ်ဒီလိုဟောတာဒါအားလုံးပေါင်းလိုက်တဲ့အခါကျတော့26ချက်ပြီးသွားအဲ့လိုအတွေးမျိုးလုံးဝပျောက်ကင်းသွားပြီဆိုတော့မှသူတော်ကောင်းအစ်စ်ဆိုတာဖြစ်တာခုနကမြင့်မြတ်တဲ့စိတ်တွေသဘောထားကဘယ်ကြတော့မှပြည့်ဝလို့ဆိုတော့ကောင်းပြီအရဘဇန်တွေကိုကြော်ဖြတ်ပြီးနောက်ဆုံးနေဝတ္တညာနာတညာရဏဆန်ဆိုတော့ဒီအလုံးကိုတိမ်ဝေးသွားတယ်စိတ်ဓာတ်တွေဟာအလုံးကိုတိမ်ဝေးသွားပြီးတော့စိတ်မှရှိမှရှိရလားဆိုတဲ့အနေအထားမျိုးရောက်တော့တိမ်ဝေးသွားတဲ့အနေအထားမျိုးရောက်သွားပြီးတော့နောက်ဆုံးမှာလုံးဝစိတ်စေတဲ့ဒိဋ္ဌိချုပ်ငြိမ်းသွားတဲ့និရောဓသမပတ္တိအဆင့်ကိုရောက်သွားတာဒါကအနာဂါယနာအဆင့်ကိုပြောလိုက်တာနာဂံအဆင့်និရောဓသမပတ္တိရောက်ပါပြီလို့ဆိုတော့ဒါအနာဂံလို့နော်အဲရောက်သွားပြီဆိုတဲ့အခါမှာဘာချမ်းသေးတော့လို့ဆိုအသွားတွေကျွေးမဲ့ကုန်မှုချမ်းသေးအဲ့ဒါလည်းကိုနောက်ကထည့်ပြီးတော့မြတ်စွာဘုရားပညာရသတ္တဒိဋ္ဌဝအာသဝပရိက္ခေယံခေစံတိအဲ့ဒါလို့စိတ်စေတဲ့ဒိဋ္ဌိစိတ်စရုပ်တွေချုပ်သွားတဲ့အနေအထားမျိုးတွေမကဘူးတဲ့တကယ့်ကိုအရတ္တမဲ့ပညာနဲ့နိဗ္ဗာန်ကိုမြင်ပြီးတော့သုတ္တန်မှာဖြစ်တဲ့ကိလေသာအာသဝတွေနဲ့ရုံးလုံးဝချုပ်ငြိမ်းသွားပြီးဆိုတော့ဒါညာဏ်ဖြစ်သွားပြီဆိုတဲ့ဒိဋ္ဌိကိုပြောတယ်เนาะအဲ့တော့စိတ်နေစိတ်ထားသဘောထားအနေနဲ့အမြင့်မြတ်ဆုံးစိတ်ဆိုတာဘာကိုပြောတာလဲဆိုတော့အရတ္တမဲ့စိတ်နဲ့ဒါကိုစိတ်ကိုဆုံးတယ်
ဉာဏ်နာဖြစ်သွားလို့ရှိရင်ခုနကမာနဆိုတဲ့အတွေးတွေမလာတော့ဘူးကိလေသာတွေအလုံးကုန်သွားပြီမာနဆိုတဲ့အတွေးတွေမလာတော့အဲ့ဒါလို့မလာတဲ့ပုဂ္ဂိုလ်ကြတော့ဘာဖြစ်လဲသူကြတော့မာနလုံးဝကိပါအခုဒီသုတ်တံမှာအဓိကထားတာမာနပဲနော်မာနကိုအဓိကထားတယ်အဲ့တော့အဲ့ဒီမှာအချက်၃ချက်နဲ့မြတ်စွာဘုရားကမိဘချက်ပါနာကံစီမရတိဘယ်ပုဂ္ဂိုလ်ကမှဒီตาတယ်ပေါက်တတ်ကြတယ်ဆိုအတွေ့ကြီးတော့ရဟန္တာဖြစ်သွားလို့ရှင်ပုဂ္ဂိုလ်ကိုကြည့်ပြီးတော့ तू ကตาတယ် तू ကအောက်တန်းကြတယ်အဲ तू ကမြတ်တယ်ဆိုတော့အတွေ့ကြီးရှိတော့ဘူးသူကိုယ်သူလည်းဘယ်တော့မှမတွေ့တော့ဘူးနာကုဟိစီမရတိဘယ်ချက်နဲ့ပတ်သက်ပြီးတော့မှလည်းမတွေ့တော့ဘူးနာကေနာစီမရတိဘယ်အကြောင်းအရာကိစ္စနဲ့ပတ်သက်ပြီးတော့မှလဲမာနဆိုတာမလာတော့ဘူးဆိုလိုတာဘသူနဲ့ပတ်သက်တာလို့ဘယ်နေရာနဲ့ပတ်သက်တာလို့ဟောဘာကိစ္စနဲ့ပတ်သက်တယ်ဆိုတာအနေနဲ့ဘယ်တော့မှသူ့ကိုယ်သူထင်အထင်အမြင်ဆိုတဲ့မာနတရားတွေဟာလုံးဝကိရှင်းသွားပါတယ်ဟောကိုယ့်ကိုယ်အထင်ကြီးခြင်းသူတော်ကိုထင်သေးခြင်းဆိုတာဒီလုံးဝကိရှင်းသွားပြီဆိုမှမြင့်မြတ်တဲ့စိတ်တော်ရာဟာအထွတ်ထိပ်ကိုရောက်သွားပါတယ်ဒီလိုခေါ်တာနော်အေးဒါကြောင့်ဘုရားရှင်ကိုသူတော်စင်မိတ်ဆက်ပါလို့တာကုရိတာသုတ်တံမြတ်စွာဘုရားရှင်ကိုသူတော်မြတ်ကမြင့်မြတ်သောစိတ်တော်ရာမှာဘုံကြီးချင်းများတဲ့တန်ကိုရှိတယ်ဆိုတာဒါကိုပြောတာနောက်ဆုံးမှာဆံရတဲ့ဆံပင်ရရတဲ့ဘုံကြီးချင်းတွေရှိမဲ့ကစားမြင့်မြတ်တဲ့စိတ်တော်ရာမရှိဘူးဆိုလို့ရှိရင်မာနဝင်ပြီးတော့ပေါက်တန်းကြတဲ့အနေထားမျိုးကိုရောက်ရှိနိုင်မှာလေဒါကြောင့်မို့ဘုရားရှင်ကိုသူတော်စင်မိတ်ဆက်ပေါင်းလို့ဒီအမှန်တမ်းမှပြောင်းနိုင်ခဲ့တဲ့မာနတရားကိုဖယ်ရှားပြီးတော့သူတော်ကောင်းတို့ရဲ့စိတ်တွေမောတာပြည့်မြတ်တဲ့စိတ်မောတာထားနိုင်အောင်ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းအေမိတ္တပွားရအောင်သတ္တဝါများစွာဝိဝိဓမ္မဝန္တာရှင်ညတောက်ကြရနာကြရမုံသောကြောင့်ဝိတ္တသာဝိပူဇာခြင်းနောက်ပိဋ္ဌာဆေယတဥဒ္ဓမြတ်တို့သည်တမုဝေတာပင်ကြပဲဖြင့်ဒီမတင်တကယ်လို့ပြင်းစံမဲကြောင့်ပြင်မရအောင်ပဲချောက်အပ်ကုန်သည်ဟောလူစိတ္တမပြည့်ဖြစ်ကြပါစေကုန်သတည်းအာဇရံကရံအိုရင်းလည်းကွာနာခြင်းလည်းကင်းသေးခြင်းလည်းရှင်းကြသောတိတိယောကိလေသာဥပုက္ခတေကိညယာအစစ်ဖြစ်ပေကြသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အိဗျောတော်တို့သာရောတရားချင်းခင်စိတ်ကောင်းဝင်ရသူတော်စင်များတို့သည်ယံသူပါရမီအစဉ်စဉ်မြင့်နေခြင်း၍မလင့်ဘုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း